นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนี่16เยกูละ2013ဒီလေဒီဆရာတော်ဖျားကြီးရဲ့ဘာဝနာတေပနီဓမ္မကောင်းတို့ချက်လေးကိုရှင်းလင်းပြောပြနေတာအခုဆံမျက်နှာ51ကိုရောက်ပါပြီဆံမျက်နှာ51မှာဒုက္ခနမိတ်နဲ့ဒုက္ခလက္ခဏာဒုက္ခဝိပဿနာဆိုတဲ့ကောင်းစဉ်လေးမှာဆံမျက်နှာ51ပါပါเนาะဒါပေမဲ့ဒီဟာလေးကိုစမပြောခဲ့ဘာလေးပြောချင်တာလဲဆိုခုနကကဒါကြုံလို့ပါအမြဲလဲအားလုံးကိုလည်းဒီတတိလေးရစေချင်တာဘာလေးလာမိတော့ဆိုတေကံနေ့မှာဘယ်လိုနှလုံးသွင်းရမလဲပေါ့နော်တေကံနေ့မှာဘယ်လိုနှလုံးသွင်းရမလဲဆိုတာအမြဲတမ်းလဲမေးနေကြမေးခွန်းလေးပါအဲ့တော့အများဖြင့်ကတော်တော်များများသိကြတာကကိုလှုပ်ထားတဲ့ကောင်းမှုကုသိုလ်တွေကိုပြန်အောင်းမေးဖို့ဒါကိုအများကြီးဒီဟိုကြာဥနာဝရှိကြပါတယ်အဲ့တော့ဒါသူလာမေးတာလေးကဒါလေးကိုယ်သူကောင်းမှုလေးတွေချရေးပြီးတော့ပေါ့နော်ဒါလေးတွေကိုအမြဲတည်းရနေအောင်ဒါနှလုံးသွင်းဖို့ဆိုပြီးတော့ဒါလေးကမေးတာပါမေးတော့ကျွန်တော်ကဒါလေးပြောလေဆိုတော့ကျွန်တော်တို့ကဒီဆရာတော်ကြီးအများနဲ့ဒါလေးကဟောတတ်ပါတယ်ဒီကျွန်တော်လူကြီးတွေကလည်းအများကြီးပြောတတ်ပါတယ်ဒီကုသိုလ်ကောင်းမှုတွေကိုအပြန်နဲ့အောင်းမေးဖို့အဲ့တော့ကျွန်တော်ကဘာပြောလဲဆိုကျွန်တော်အဖေအကြောင်းလေးပြောပြပါမယ်ကျွန်တော်အဖေကဟို88နှစ်ပေါ့အဖေကသူလုပ်တဲ့ကောင်းမှုကုသိုလ်တွေအဲ့မှာဗီဒီယိုခစ်ဆိုတော့ဗီဒီယိုတွေနဲ့မှတ်တမ်းတင်နေတယ်သူအဲ့ဒီဗီဒီယိုတွေကမှုတ်တက်သွားတယ်ဘယ်လိုမှမရတော့ဆရာဟုတ်ကြတယ်သူဖျားနေအများကြီးရှိခိုးခဲ့တယ်အများကြီးရခဲ့တယ်သူအစတွေမေ့ကွာဆရာပြောတင်တာကဒါကတညာတွေပဲတညာတွေတညာဆိုရင်လည်းအကြောင်းတိုက်ဆိုင်ရင်ပေါ်တယ်အကြောင်းနေမပြည့်စုံရင်သူမေ့တာပဲတညာကလည်းအဲ့ဒါကိုယ့်လူတိုင်းဖြစ်တာမဟုတ်ဘူးအဲ့မဲ့ကျွန်တော်မေ့ကြည့်အဖေဝင်နေထွက်နေကိုမေ့တာဆိုမေ့ဘူးတဲ့အဖေကတညာအားကိုးခဲ့တာကိုလို့ဒီမှာမအားကိုးတာလို့ဝင်လေထွက်လေတိုင်းလေးကိုအောင်းမိနေလို့ရှိရင်တရေရှိတယ်လို့ဒီတရေကကုသိုလ်ပဲလို့ဒီကုသိုလ်ကနိဗ္ဗာန်ပို့တာပဲအဲ့တော့ကိုလူထားတဲ့ဒီဒါနကုသိုလ်တွေပေါ့နော်အဒီကလူတွေတန်းနေဆိုတော့အဲ့ဒါတွေကိုအောင်းမိတာလေကုသိုလ်ကိုပြန်အောင်းမိတာတတိပါပဲဒါပေမဲ့ဒီနားလေးမှာတော့နည်းနည်းဂယုစိုက်ဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့တချို့ကအောင်းမွေရတွေကိုစွဲတတ်တယ်ကိုလူတဲ့ကြောင်းနေကိုလူတဲ့အားတွေကိုသွားစွဲတတ်တယ်စွဲရင်ဥပဒေဥပဒေကအကုသိုလ်ဥပဒေကမကောင်းဘူးတတိယကုသိုလ်တတိယကုသိုလ်စွဲတဲ့ဥပဒေကအကုသိုလ်ဥပဒေနဲ့မစွဲဘူးကုသိုလ်တွေအောင်းမိတာတတိနဲ့အောင်းမိဘူးအဲ့ဒီထဲမှာကုသိုလ်အောင်းမေးဖို့ဆိုတာလေကျွန်တော်တို့ကလေဘယ်နေရာသိမယ်ဘယ်လိုပုံစံမျိုးနဲ့သိမယ်ဆိုတာကျွန်တော်ကမသိဘူးမသိတော့ဒီတတိယကုသိုလ်ဖြစ်တဲ့အတွက်ဒီတတိယပဲကျွန်တော်တို့ကောင်းရမောရသူဂရိဘုံကိုပို့မှာပေါ့နော်လူကြီးနဲ့ဖြစ်ဒါတွေကိုဘယ်သူကပို့မှာဆိုကုသိုလ်ကပို့မှာကုသိုလ်ကပေါအောင်တတိပဲဒီကုသိုလ်ကောင်းမှုလုပ်တယ်လို့ပြန်အောင်းမိပါဆိုတာတတိဒီတတိကြောင့်မို့ကုသိုလ်ရတာပေါ့နော်ပြန်အောင်းမိတာတတိအဲ့တော့ကျွန်တော်တို့ကဝင်နေထွက်လေလေးကိုကဲဝင်နေထွက်လေမင်းရှိလားသိလားသိတာပေါ့ကွာမွေးကြရမင်းအသက်ရှူလာတာပဲနောက်ဆုံးသေးသေးရှိပဲနှာခေါင်းကဝင်နေထွက်လေတွေရှိနေတာပေါ့ဆိုတာကအဲ့ဒါတညာအဲ့ဒါတညာခုဝင်နိုင်သည့်ထွက်တိုင်းသည့်ခုပစ္စုပ္ပန်ဆက်ဆက်မှာသိလားဆိုမသိဘူးမသိရင်သတိမရှိဘူးဟုတ်လားကျွန်တော်ကဒီသတိနဲ့တညာကိုသိချာခွဲမသိတညာတော့မှတ်တမ်းထားတာပဲကျွန်တော်ဝင်လေထွက်လေဆိုတာအမြဲရှိနေတာပဲလို့သိတာတညာဒါပေမဲ့ဝင်နိုင်သည့်ထွက်တိုင်းသည့်ပြစ္ဆုတ်ပံဆက်ဆက်တွေမှာသိလာဆိုမသိရင်သတိမရှိ
ဲ့တော့ကျွန်တော်တို့ကဒီဝင်တိုင်းဒီထွက်တိုင်းဒီလေးတွေကိုအမြဲသိအောင်ကြိုးစားနေရအဲ့ဒါဆိုပါရှင်းတယ်သတိရှိနေတယ်သတိရှိနေကုသိုလ်တွေဖြစ်နေတယ်ကျွန်တော်တို့ကအဲ့တော့နောက်ဆုံးအချိန်မှာရောက်လို့ရှိရင်ဒါကကုတွေတိနိုင်တဲ့နောက်ဆုံးအချိန်ဆိုရင်လည်းဒါမျက်စိမိတ်ပြီးဝင်လေထွက်လေလေးကိုအခုတည်းကလေ့ကျင့်ထားတဲ့ပုံကိုယ်တွေကအဲ့ဒီမှာအမြဲနေတယ်တကယ်ကိုလေ့ကျင့်တာတကယ်လေ့ကျင့်တယ်တကယ်ကအဲ့ဒီမှာပဲအမြဲနေတယ်မတော်ဘူးသူကတကယ်လေ့ကျင့်ရလို့ရှိရင်ဟုတ်လားအဲ့တော့အဲ့ဒီဝင်တိုင်းဒီထွက်တိုင်းဒီလေးနဲ့သတိကုသိုလ်နဲ့တည်လို့ကတော့ဘယ်မှမရဘူးတည်ကြတဲ့နတ်ပြည်မှာပဲဟုတ်လားဒီတရားအထုတ်ခဲ့တဲ့အရှင်အဝါရီများကောင်းလို့ရှိရင်နတ်ပြည်မှာသောတာပန်ဖြစ်အောင်မယ်ကျွန်တော်တို့ကသောတာနုက္ခရသုတ်တံမြတ်စွာဘုရားဟောကြားထားတဲ့ဒေသနာတော်အရာပေါ့နော်နတ်ပြည်မှာလည်းကျွန်တော်တို့ချက်ချင်းမဖြစ်သောတာပန်မဖြစ်တော့မှတရားရည်နာနတ်ပြည်မှာပဲတရားရည်နာပြီးတော့သောတာပန်ဖြစ်သွားမှာပဲအဲ့ဒီတော့ဒီသတိလေးကိုလေ့ကျင့်နေတယ်ကျွန်တော်ကဟိုအကျုံလုံးပြောပြတာပါဥပမာလေးတခုကျွန်တော်လေးနေပိုင်းစီးတယ်ဆိုလို့ရှိရင်ကျွန်တော်ဒီကိုယ့်ကိုစီးလိုက်ကိုယ်မြင်တာကြားတာလေးတွေအမြဲနှလုံးသွင်းနေတော့သတိလေးကအမြဲရှိနေလေ့ကျင့်နေဖြစ်နေတော့မြင်တာကြားတာလေးတွေကိုကဒီပရမတ်သဘောလေးတွေနဲ့သတိကလိုက်လိုက်ကောက်တာကိုယ့်တို့လေ့ကျင့်နေတွေဖြစ်နေဖြစ်နေလို့ရှိရင်အဲ့တိုင်းအဲ့ပေါက်ကတည်းကလည်းမလားဖတ်တော့ပြီးလိုက်လို့ရှိရင်ကိုကလှုပ်ဆယ်မလို့သတိကသူ့အတူလှုပ်တဲ့သဘောလေးပဲသတိကလှမ်းအောင်မိလိုက်တာလေးရင်းနေပါလိမ့်မပါအဲ့ပေါက်ကတည်းကဘာသူများတွေကအားလို့ဘာလို့អော်လိုက်တဲ့လက်နေတဲ့ချိန်မှာကိုကလှုပ်တာပဲသိလိုက်တယ်ဘက်ကဘာမှကိလေသာမဖြစ်ဘူးကြောက်တာလက်နာမရှိဘူးသူကသူ့ဘက်သူသတိကဝင်ပြီးတော့စောင့်ရှောက်ပြီးသားတယ်သူကသတိကစောင့်ရှောက်လိုက်တာကိလေသာမဖြစ်ဘူးအဲ့လိုသတိမျိုးသာရနေတော့လို့တည်ကျင်တဲ့အချိန်တည်လေသူကဘာမှစိုးရိမ်ပြမရှိဘူးကိုယ်တည်းကဒါကြောင့်မလို့ဒီသတိကိုဘယ်အဲ့လိုအချိန်မှာဘယ်ကတကယ်အကြောင်းတစ်ခုဖြစ်ပါပြီးရလေရင်တစ်ခုဖြစ်ပါတယ်ဘယ်သူကကုသိုလ်ကဘယ်လိုပြန်အောင်းမိနေမလဲအဲ့ချိန်မှာသတိတောင်ရနိုင်မှာမဟုတ်ဘူးပူးလောင်တော့ကိုယ်စိတ်တွေဟဟုတ်လားအဲကျွန်တော်ဒါဥပမာလေးပြောပြတာလက်တွေ့ဘဝလေးတွေမှာအဲ့တော့ကိုယ်ကဒီသတိကိုတည်ထောင်ထားတဲ့ပုဂ္ဂိုလ်ကဖတ်စတစ်ခုစုံနေသူကသတိကသူ့တို့ဝင်လာတာကိုယ်ကလှုပ်เสียတော့မလို့သတိအဆောင်လျှောက်ပြီးသားပဲသတိကိုတီထောင်ထားတာဒါကြောင့်မလို့ကျွန်တော်တို့ကသိရင်ဘယ်လိုသိရမလဲဆိုတာသေကံနည်းမှတော့မရဘူးပေါ့နော်အခုတည်းကကျွန်တော်တို့ကဒါကိုလေ့ကျင့်ထားမှဒီသတိတီထောင်ထားမှသတိကသိအရေးကြီးတာပဲဟုတ်လားအဲကျွန်တော်တို့သတိတလုံးကိုပိုင်ပိုင်နိုင်နိုင်ရှင်းကိုဟုတ်လားဟိုဖြစ်ကျွန်တော်ဖြစ်ပြက်တွေပဲခဏနေပါအောင်အဲ့ဒါလေးဒီသတိတလုံးကိုပိုင်ပိုင်နိုင်နိုင်သိနိုင်လို့ရှင်းကိုကျွန်တော်တို့ကအများကြီးကျေးဇူးများနေနော်အများကြီးကျေးဇူးပါဒါလေးလက်ခုဂျုံလို့ပါအဲ့တော့ကိုဒီသတိလေးတစ်လုံးကိုဝင်တိုင်းဒီထွက်တိုင်းဒီဆိုတဲ့သတိပေါ့နော်သမုဒိနယ်မှာပဲရှိတဲ့ရုပ်တင်နဲ့မပါသေးဘူးထားအောင်အဲ့ဒီသတိလေးရကိုကျွန်တော်တို့ကိုအများကြီးစောင့်ရှောက်ပေးနိုင်ပါလေအပယ်လွတ်အောင်ဒီစောင့်ရှောက်ပေးနိုင်ပါလေသူကနော်အဲ့တော့ဒီရုပ်တင်နဲ့အောင်းမင်းနဲ့သတိတွေရတယ်ဘိုးကောင်းတော့ပေါ့နော်အဲ့လိုသတိနဲ့များသေးတော့နောက်ပြေမှာသောတာပန်အသေးကြပေါ့ပဲကိုကမသေးသေးဘူးသောတာပန်အရင်ဖြစ်မှသေးကြပါတယ်ဟုတ်လားနော်သောတာနုက္ခရာသုတ်တံရမြတ်စွာဘုရားဟောကြားထားတဲ့ဒေသနာတော်တွေရပါနော်ဒါကြောင့်မလို့ဒီကျွန်တော်တို့ကိုယ့်အကိုနေစဉ်ပဲဒီသတိလေးကိုတည်ထောင်ထားပါတည်ထောင်တဲ့ခါမှာလည်းလေးအကြံဉာဏ်ပေးခြင်းပါတယ်ကျွန်တော်ကတည်တော့တည်ထောင်ကြတယ်တချို့မလုပ်ဘူးမဟုတ်လုပ်ကြပါတယ်ဒါပေမဲ့သူကဘာလေးမထိုက်တာလဲဆိုတော့ဝရိယမတင်တတ်ဘူးဟုတ်လားသတိကို upgrade မလုပ်တတ်ဘူးလို့အောင်ပြောရင် upgrade လုပ်ကဘယ်လိုလုပ်မလဲဆိုရင်ဥပမာကျွန်တော်ဟိုကနေရာလေးသတ်မှတ်တာဘယ်နေရာနေဘယ်နေရာလေးဥပမာလမ်းလျှောက်မှာပဲဖြစ်ဖြစ်အချိန်တစ်ခုပဲဖြစ်ဖြစ်လုံးဝဝင်နေထွက်နေကိုမလွတ်ရဘူးဆိုပြီးတော့အဋိဌံလေးနဲ့ပါအဲ့လိုလေးတင်းတင်းလျှောက်ပါငါဟိုကနေဒီကိုလျှောက်မယ်လုံးဝဒီကြားထဲမှာဝင်လေထွက်နေကိုမလွတ်ရဘူးဆိုပြီးတော့အဲ့လိုလေးတုတ်လုတ်ကြည့်ပို့တိုးတက်လာလေးမှာပို့ကောင်းလာတယ်ဝရိယအားရအမွေကွာလုတ်တော့လုတ်တယ်ဝရိယမတင်တဲ့အတွက်လွတ်သွားလိုက်ပြန်လာလိုက်လွတ်သွားလိုက်ပြန်လာလိုက်ဆိုတော့ကိုကမတင်မှုဒီပုံမှာမတင်တဲ့အတွက်ကိုရဲ့သတိတည်ထောင်မှုမှာအားနည်းနေပါကျွန်တော်တို့ကဒါကြောင့်မလို့ဒီတစ်ခုတနေရာဖြစ်ဖြစ်အချိန်တွေငါလုံးဝဝင်နေထွက်တွေကိုမလွတ်ရအောင်မှတ်မယ်ဆိုလို့ရှိရင်တိုးတက်လာတယ်ကျွန်တော်တို့ကတိုးတက်မှုကတိတ်မြဲမှာတယ်လုတ်ကြည့်ပါကျွန်တော်တို့ဆိုဒီလိုလုတ်ခဲ့တာပါဟုတ်လားအဲ့ဒီအတွက်ဟိုဝရိယတင်မှာတင်တတ်ဖို့ပေါ့နော်ဒါလေးလည်းပို့ပြီးအကြံဉာဏ်ပေးကြတာကျောင်းလုတ်တော့လုတ်တော့ဝရိယမတင်တတ်ဘူးအဲ့လိုအဋိဌာန်နဲ့တင်ပါကျွန်တော်တို့အများကြီးတိုးတက်လာပါလိမ့်မယ်နော်ဒါလေးကခုနကမေးလိုက်လို့ဒီသတိနဲ့တင်ညာကမတူပါဘူးဝင်လေထွက်လေရှိတာလူတိုင်းသိပါတယ်အဲ့ဒါတင်ညာပါကျွန်တော်တို့ကသတိကတော့ဒီအမြဲတမ်းဝင်တိုင်းသိထွက်တိုင်းသိလေးကိုအောင်းမိမှပြစ်စုတ်ပန်ဆက်ဆက်ပြစ်စုတ်ပန်တဲ့အာယုံလေးကိုအောင်းမိမှသတိပါဒီသတိနဲ့တင်ညာမှာ
တဇက်ကပြောရင်တော့အဲတညာဆိုတဖန်ပြန်လဲအောင်းမိတယ်တိတယ်ပေါ့နော်တဖန်ပြန်လဲတိတာတညာကျွန်တော်တို့အကုသိုလ်တွေမဖြစ်အောင်စောင့်ရှောက်မှတညာကတခါနေကြတော့အကုသိုလ်ဖြစ်တဲ့ဟာကြီးလဲသူကပြန်ပြန်မှတ်မိတယ်သူကဟလာတတိကအကုသိုလ်မဖြစ်အောင်စောင့်ရှောက်တယ်အဓိကဒါကွာပါလေကျွန်တော်နော်ဟုတ်ပါပြီအဲ့ရလေးဟိုဂျုံတို့ခဏလာမေးလို့ရှင်းပြရင်းနဲ့ဒါလေးတွေကလည်းအများရန်နားယူဝါနေကြာဘူးနားဝဖြစ်နေလို့ရှိရင်ကို့အတွက်အများကြီးကျေးဇူးများပါပါတတိဆိုတာလေဟုတ်ပါပြီအခုတော့ဆံမျက်နှာ51ပါပါဒုက္ခနမိတ်ဒုက္ခလက္ခဏာဒုက္ခဝိပဿနာဆိုပြီးတော့ပုဂ္ဂိုလ်တတ္တဝါလူနဲ့ဗြဟ္မာဟူသောနိစ္စနမိတ်မျိုးကိုပင်ဒုက္ခနမိတ်ဆိုတည်းတဲ့ထိုနိစ္စနမိတ်မျိုးတို့ကိုအစွဲပြု၍ယုံနဲ့ခန္ဓာတို့ကိုဒုက္ခဟုဆွဲလန်းကြကုန်၏တဲ့ကျွန်တော်တို့ခန္ဓာကိုယ်ကြီးကမတိတတ်တဲ့ယုတ်ဆိုတဲ့အစုပေါင်းကြီးနဲ့တိတတ်တဲ့နံတရားဆိုတဲ့အစုပေါင်းကြီးဒီနှစ်ခုပဲရှိတာပါတကယ်တမ်းအဖြစ်ပေါ့နော်ဘုဒ္ဓံလေးတွေအထိုက်တောက်ရှိလန်လို့ရှိရင်ကိုယ့်ကိုယ်ကိုဝေဖန်စဉ်းစစ်ကြည့်ပါဒီနှစ်ခုအလွယ်ပြီးမရှိပါဘူးမတိတတ်တဲ့ယုတ်တရားအစုပေါင်းကြီးနဲ့တိတတ်တဲ့နံတရားအစုပေါင်းကြီးပါပဲအဲ့ဒါအကြီးကိုကျွန်တော်တို့ကမြဲတယ်ခိုင်တယ်လို့ယူလိုက်တာကပုဂ္ဂိုလ်တ attva ဖြစ်သွားတာပုဂ္ဂိုလ်တ attva လို့ယူလိုက်တာကဘာကိုကိုစားပြုလိုက်တာလဲဆိုတော့နိစ္စကိုကိုစားပြုလိုက်တာပုဂ္ဂိုလ်တ attva ဆိုရင်ယောက်ျားမိန်းမတွေဆိုတာနိစ္စဖြစ်လာလို့ရှိရင်ဒုက္ခလာတာပါပဲကောင်းတယ်ဆိုလို့ရှိရင်ဟုတ်လားမြဲတယ်မပြတ်ဘူးဆိုရင်ကျွန်တော်တို့ဟုတ်လားဒီရလေးကကောင်းတယ်ဆိုတဲ့သဘောတရားကပေါ်လာတာပါပဲနော်အဲ့တော့ဒီနိစ္စနမိတ်ကြောင့်မို့ဒုက္ခနမိတ်ကလည်းဖြစ်လာတာပါပဲအဲ့တော့ตาရွယ်ဒုက္ခများတဲ့ပုဂ္ဂိုလ်တ attva နမိတ်ဒီလောက၌ကြောက်လန့်ွယ်မဟုတ်ตาရွယ်မျိုးသာဖြစ်၏တဲ့ပုဂ္ဂိုလ်တ attva မျိုးတွင်လူတဲ့လူနတ်တဲ့နတ်ဗြဟ္မာတဲ့ဗြဟ္မာအစဉ်စဉ်ตาရွယ်ကြီးကျယ်များပြား၏တဲ့ထို့တူတန္တတိအဖို့၌လည်းကာလများစွာတည်နေခြင်းကိုယ်နှုတ်လှုပ်ရှားခြင်းပြောဆိုခြင်းပြုံးရွှင်ခြင်းရှေ့သို့ကြည့်ခြင်းနောက်သို့ကြည့်ခြင်းအဆရှိသောလှုပ်ရှားမှုအမူအရာတို့သည်၎င်းအသက်ရှည်ခြင်းအရွယ်ပြိုနိုခြင်းအမူအရာကြီးငယ်အထုတင့်တယ်ခြင်းတို့သည်၎င်းလောက၌တာယာဝယ်တောင့်တဝယ်မျိုးတို့သာသည်ထို့ကြောင့်နိစ္စနမိတ်မျိုးကိုဒုက္ခနမိတ်ဟုဆိုအပ်သည်ဟဲ့ကျွန်တော်တို့ဒီဒုက္ခဆိုတာတော့ตายาเวตင့်တယ်တယ်ဒါလေးလေးနည်းနည်းပြောခြင်းတယ်ကျွန်တော်တို့လေဒီလက္ခဏာမှာ၄မျိုးရှိတာဗောနော်ဟိုအနိစ္စဒုက္ခရေဒီအခုသူအတုပဗောနော်အနိစ္စရေဒုက္ခရေအတုပရေအနတ္တရေဗောနော်အနိစ္စဒုက္ခအနတ္တဒါရွတ်နေကြဆိုတော့နောက်တစ်ခုကအတုပအတုပဆိုတာသူပဆိုတာတင့်တယ်တယ်အတုဝဆိုတာကကျွန်တော်တို့ကလေတမှုရိနေရာရောက်ပြီဟိုအလောင်းအောင်ကြီးလို့ပုတ်ဆွေးနေတဲ့ဟာမျိုးကြီးကိုထင်အဲ့လိုကြီးကိုအားလုံးကအတုဝဆိုတာတမှုရိနေရာတော့အဲ့လိုသုံးတာပါကျွန်တော်တို့ဒီပရမတ်နယ်မှာတော့အစင်းအတန်အနတ်အရသာတွေကိုတင့်တယ်တယ်လို့မယူတော့ဘူးနှလုံးမသွင်းတော့ဘူးနှလုံးမသွင်းရင်သူအတုဝလက္ခဏာဝင်သွားတာပါပဲတင့်တယ်တယ်လို့ကျွန်တော်နှလုံးသွင်းလိုက်တဲ့အတုဝလက္ခဏာဖြစ်သွားတာပါဟုတ်လားကျွန်တော်တို့အစင်းအတန်နှမ်းရတာတွေပေါ်မှာတင့်တယ်တဲ့အနေနဲ့ကျွန်တော်တို့ယူလိုက်လို့ရှိလို့ရှင်အဲဒါသူဖလက္ခဏာပါပဲအစင်းအတန်နှမ်းရတာတွေပေါ်မှာတင့်တယ်တဲ့အဲဒါလို့နှလုံးမယူတော့နှလုံးမသွင်းတော့ကျွန်တော်တို့ကနှလုံးမသွင်းလို့ရှင်တင့်တယ်တယ်လို့နှလုံးမသွင်းတာကိုပဲအတုဖလက္ခဏာလို့ဒီလိုပြောတာပါဟိုအတုဖလက္ခဏာပေါ်မှာကြီးလိုက်တိုင်းကအပုပ်ပွားတွေမြင်နေတဲ့သဘောမဟုတ်ပါဘူးအဲဒါတွေနဲ့ရောရောအမေတဲလို့ပါနော်တမှုရိနဲ့ပရမတ်ရဲ့သဘောတဘာဝကကျွန်တော်ကနည်းမကွဲကြတာကျွန်တော်အတုပဆိုဟိုအပုပ်ပွားတွေပဲမြင်နေအောင်မိနေတာအဲ့ဒါကအပုပ်ပွားဆိုတဲ့ဟိုကဘယ်ရောက်သွားပါလဲဆိုတော့ယုံနယ်လို့မြင်တာမဟုတ်တော့ဘူးလေပုဂ္ဂိုလ်တ attva လို့မြင်တော့တမှုရိနယ်လည်းကြားဟုတ်ပြီကျွန်တော်တို့အခုပြောတဲ့အနိစ္စတို့ဒုက္ခတို့အနတ္တတို့အတုပဆိုတာယုံနယ်နေလေယုံနယ်နေမှာအပုပ်ပွားတွေတွေ့တာမဟုတ်ဓာတ်ကြီးလေးပါပဲရှိတာဟုတ်လားအဲကျွန်တော်တို့ကတကြီးလေးပါဟိုရုပ်ဟလာပထဝီတို့အာဘောတို့တေဇောတို့ဝါယောတို့ဝိညာဉ်တို့ကန္နာတို့အယတ္တတို့ဩဇာတို့နှလုံးသွင်းလိုက်တာနဲ့အဲ့ဒီဘောကတွေ့တာတဲ့တင့်တယ်တယ်ဆိုတဲ့အယူတွေမရှိတော့ဘူးအဲ့ဒါကိုပဲအတုပလို့ခေါ်လိုက်တာကျွန်တော်တို့ကဟလာ
အဲ့လိုတင့်တယ်တယ်လို့မယူတာကိုပဲအတုပလို့ယူတာကျွန်တော်အတုပဆိုတော့ဟိုတမှုရုနယ်တွေကအတင်းကြိုင်းမှာအပုပ်ပွားတွေနဲ့သွားသွားရောနေတာပဲရုပ်နယ်မှာအဲ့လိုအပုပ်ပွားမရှိပါဘူးရုပ်တွေဟုတ်လားရုပ်နယ်တွေပုပ်ပွားတွေဆိုတော့မရှိဘူးကျွန်တော်တို့ကနော်အဲကျွန်တော်တို့ကရုပ်တည်နယ်တွေကတော့ဒီဖြစ်တယ်ပြက်တယ်ပဲပေါ့နော်အကြောင်းတိုက်ဆိုင်ဖြစ်ပေါ်တဲ့အကြောင်းကိရင်ချုပ်ပြောက်တယ်ဆိုတော့ပုတ်တဲ့သဘောမရှိပါဘူးပုတ်ချိန်လည်းမရပါဘူးသူ့မှာနော်ဟုတ်လားကျွန်တော်တို့အတုပဆိုရင်အဲ့ဒီအတုပကြီးနဲ့တမှုရင်းနေနဲ့ပရမတ်နေရစဉ်းစားပုံလေးတွေမတူတာလေးတွေကျွန်တော်ပြောပြပြတာပါကျွန်တော်တို့ကအဲ့တမှုရင်းနေဟိုမလွန်နိုင်မှုဖြစ်နေတယ်ဒီပုံသဏ္ဍာန်တွေဟုတ်လားဒီ form တွေ shape တွေကိုမကျော်နိုင်ဘူးကျွန်တော်တို့အဲ့ပရမတ်နေတဲ့ကိုဉာဏ်ကကောင်းကောင်းမသိအောင်နိုင်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတတိယပရမတ်မှာမတည်နိုင်ဘူးပရမတ်သဘောလေးတွေကိုတတိယလှန့်လန့်ပြီးတော့တတိလေးနဲ့မအောင်မနိုင်ဘူးတတိယပရမတ်နေမှာမတည်နိုင်ဘူးမတည်နိုင်တော့ကျွန်တော်ကတမှုရိနယ်လေးပြန်ပြန်ကြာတာပြန်ကြတော့စဉ်းစားရင်တမှုရိနယ်လိုပြန်ပြန်စဉ်းစားတော့အဲကျွန်တော်တို့အဲ့ဒီမှာတင်တရားနဲ့ရနေတဲ့အလံဝေးသလိုဖြစ်ဖြစ်နေတာပါနော်ဒါကြောင့်မလို့ခုနကဝင်လေထွက်လေလေးတွေမှာသတိလေးတွေကိုကျွန်တော်ကဟိုအစစ်မြင့်ပေးနေတာအားကောင်းစေနေတာအားကောင်းလာလို့ရှိရင်ပရမတ်နယ်မှာတည်တည်လာပါလိမ့်မယ်ပရမတ်ရဲ့သဘောတဘာဝတွေနဲ့သတိရအောင်မိအောင်မိအောင်မိတက်လာပါလိမ့်မယ်နော်နှလုံးသွင်းတက်လာပါလိမ့်မယ်ကျွန်တော်တို့ဟုတ်ပါပြီအဲ့တော့ဒုက္ခလက္ခဏာပထမကံကိုပြဆိုချက်ဖြစ်မှုပြဲမှုနှိမ့်ဆက်၍ဆင်းရဲရပုံနဲ့ဒုက္ခလက္ခဏာအနေဆာဖြစ်သောခန္ဓာ၅ပါးသည်ဒုက္ခမျိုးစင်စစ်ဖြစ်၏တဲ့အနေဆာလက္ခဏာဖြစ်သောခန္ဓာမဆဲဖြစ်မှုပြဲမှုအချင်းရာတို့သည်ဒုက္ခလက္ခဏာဖြစ်၏တဲ့ခက်မှန်မှုဖွယ်သိမှုဟူသောရုပ်နှင့်တိမှုမြင်မှုဟူသောနာမ်တို့သည်ဖြစ်မှုပြဲမှုနှစ်ပါးနှင့်အမြဲရှင်ကုန်၏ထို့ကြောင့်ဖြစ်မှုပြမှုအချင်းအရာကိုဒုက္ခလက္ခဏာဟုဆိုတည်းတဲ့ကျွန်တော်တို့ကဒီခုနဟိုတနေ့ကလည်းပြောခဲ့တယ်ကျွန်တော်တို့ရဲ့သဘာဝတရားကြီးမှာယုံနယ်နေရာအကြောင်းတိုက်ဆိုင်ရင်ဖြစ်ပေါ်တဲ့အကြောင်းကင်းရင်ချုပ်ပြောက်တယ်ဒါပဲရှိတာအဲ့ဒါကိုပဲကျွန်တော်တို့ကဒီဖြစ်ပေါ်ချုပ်ပြောက်တဲ့အချင်းအရာတွေကိုပဲအနိစ္စလက္ခဏာလို့ဒီလိုယူလိုက်လေရတယ်ဒီဖြစ်ပေါ်ချုပ်ပြောက်တဲ့အချင်းအရာတွေကိုပဲဒုက္ခလက္ခဏာဒီဖြစ်ပေါ်ချုပ်ပြောက်နေတာဟိုပဲကိုယ့်အလိုတိုင်းမဖြစ်တဲ့အတွက်အနတ္တလက္ခဏာလို့ဒီလိုရှုထောင့်၃မျိုးရယူတာပဲယုံနံတဘာဝတော့၃မျိုးရှိနေတာမဟုတ်ဘူးဖြစ်ပေါ်ပြီးချုပ်ပြောက်နေတာပဲအဲ့ဒါကိုနှလုံးသွင်းတဲ့ပုဂ္ဂိုလ်ရဲ့ရှုထောင့်ပေါ်မှာလိုက်ပြီးတော့တချို့ကအနိစ္စအနေနဲ့အော်မမြဲတော့ပါလားယုံနံနေရာမမြဲပါလားလို့ပြီးတော့ဒီလိုလဲသူကနှလုံးသွင်းတတ်တယ်ဘာမလဲဒီလိုဖြစ်တိုင်းပြက်တိုင်းပြက်နေတဲ့အတွက်ဆင်းရဲပါလားဆိုပြီးတော့လေဒီလိုလဲယူလို့ရတယ်ဟုတ်လားဖြစ်တိုင်းပြက်နေတဲ့အတွက်ကိုယ့်လိုတိုင်းကဘာမှမဖြစ်ဘူးဆိုပြီးတော့အနတ္တသဘောနဲ့လဲယူလို့ရတယ်ဒါကဒီဘက်ကနှလုံးသွင်းသူရဲ့သူ့ရဲ့အစ္စတရားပေါ့နော်ကိုယ့်ရဲ့နှစ်သက်တဲ့အတိုင်းအနေဆာနဲ့ပဲသွင်းသွင်းဒုက္ခနဲ့ပဲသွင်းသွင်းအနတ္တနဲ့ပဲသွင်းသွင်းဘာပြုတ်သွားတာလဲဆိုတော့တဏှာပြုတ်သွားတာပဲနောက်ဆုံးတော့တဏ္ဍာဥပဒံဆိုရဲဒီပေါ်မှာဆွဲလန်းမှုတွေပြုတ်သွားတာပါပဲဒါသာအဓိကပါနော်အကျန်တဲ့ဟာကတော့ဒါစာပဲဟိုရကျွန်တော်ကအနိစ္စတော့ဒုက္ခတော့အနတ္တတော့ဟာလာဒီအတုပတော့ဒါကပြောနေရပင်နဲ့တကယ်တမ်းဒီယုံနယ်နေပေါ်မှာကိုယ်နှလုံးသွင်းနေတဲ့ကိုယ်အလိုတိုင်းနှလုံးသွင်းနိုင်လို့ရှိရင်အဓိကကတဏ္ဍာဥပဒံပြုတ်ဖို့သာလိုရင်းပါတဏ္ဍာဥပဒံပြုတ်သွားလို့ရှိရင်အဲ့ဒါဟိုနာမည်မတက်လဲရတာပါပဲနော်အဓိကကဒီလက္ခဏာတွေဆိုတာဒီအပေါ်မှာယုံနယ်နေပေါ်မှာနှစ်သက်ဖွယ်တရားဝယ်ဆွဲလန့်ဝယ်ငါအနေနဲ့ပုဂ္ဂိုလ်တ attva အနေနဲ့ဆွဲလန့်နေတဲ့တဏှဥပါဒံတွေကိုပယ်ဖို့သာလိုရင်းပဲဖြစ်ပါတယ်เนาะဒါလေးဒီလိုနားလည်ဖို့အရေးကြီးပါတယ်အဲ့တော့ပထဝီဓာတ်၌ဒုက္ခလက္ခဏာတဲ့ခက်မှန်မှုသည်ဒုက္ခအဖို့ဒုက္ခအဖို့နှစ်ပါးရှိ၏တဲ့ဒုက္ခအဖို့ဒီကားတဲ့အာယုဝိနဒုက္ခပလဟူသောကောင်းကျိုးချမ်းသာမျိုးတို့သည်ဒုက္ခအဖို့သည်ကစာမျက်နှာ52မှာပါအာယုကိုဖြည့်ဆည်း၍တတ်နိုင်သောပထဝီမျိုးအနာကြီးငယ်ယောဂငယ်တို့ကိုဖြည့်ဆည်း၍ဝိနဒုက္ခပလတို့ကိုဖြည့်ဆည်း၍ဒုက္ခပေးနိုင်သောပထဝီမျိုးသည်ထိုနှစ်ပါးတွင်ဒုက္ခအဖို့ကပြုပြင်နိုင်မှဖြစ်၏တည်၏ဒုက္ခအဖို့ကငကိုပဂရီမျိုးပေတည်းတဲ့ခက်မှန်မှုတည်းတဲ့ဖြစ်ပြက်မဆဲသောဓာညစ်ဓာဆိုးမျိုးဖြစ်သောကြောင့်ဒုက္ခအဖို့ဒုက္ခအဖို့ခနာချင်းပြောင်းလဲနိုင်၏တဲ့
ဖြစ်ခွင့်ဆိုင်လာတော့တဲ့တကူလုံးရှိတော့ခက်မှမှုတို့သည်ခနာချင်းယောဂအနာမျိုးလည်းဖြစ်တတ်၏တဲ့ခနာချင်းယောဂအတုံးယောဂကဲကြီးလည်းဖြစ်တတ်၏တဲ့ပထဝီဓာတ်သည်ဤမြလောက်ဆိုးဝါး၏တဲ့တန်တိဒုက္ခမျိုးမဟုတ်တဲ့ဘယဒုက္ခမျိုးသာအမှန်ဖြစ်၏တဲ့ကျွန်တော်တို့ကလေခုကျွန်တော်တို့ယောဂတွေဖြစ်တယ်ဥပမာကင်ဆာထားပါတော့ဟုတ်လားကျူမာတွေအလုံးတွေအဲ့အရာပထဝီဖောက်ပြန်သွားတာလေဟုတ်လားအတူပုံမှန်ဖြစ်ရုံဖြစ်စင်မဟုတ်ပဲနဲ့အဲ့ဒါကကျွန်တော်တို့ဒီပထဝီဓာတ်ရဲ့ဒုက္ခသဘောပဲဟုတ်လားကျွန်တော်တို့ကကျွန်တော်တို့ကအဲ့အရာယောဂါလို့သွားတယ်လို့အမှန်တော့ဓာတ်ကြီးလေးပါဖောက်ပြန်သွားတာလေဖြစ်ရုံဖြစ်စင်ဖောက်ပြန်ရုံမဟုတ်ဘူးနဲ့ तू ကဖြစ်ရုံဖြစ်စင်ဆိုတော့အိုနာသေးပေါ့ကျွန်တော်ရင့်လာတာဒါဖြစ်ရုံဖြစ်စင်လေးတွေဖြစ်သွားတာအဲ့ဖြစ်ရုံဖြစ်စင်နဲ့လွန်ကဲတဲ့ဖောက်ပြန်မှုမျိုးတွေကျွန်တော်တို့ဖြစ်လာတာအဲ့ဒါကိုပဲကျွန်တော်တို့ဒါကင်ဆာလို့ကျူမာလို့လို့ခေါ်ရတာပေါ့နော်ကျွန်တော်တို့ဒါဓာတ်ကြီးလေးပါပဲ तू ကအခက်မသိရင်ဒါအကြောင်းနေပြည့်စုံရင်ဖောက်ပြန်မှာပဲဖောက်ပြန်နိုင်တဲ့အကြောင်းတရားတွေပြည့်စုံလာတဲ့အခါတော့ဟုတ်လားအဲ့ဒီပုံမှာလှုပ်ရှားရှိတာတော့ကျွန်တော်တို့လောက်ရမှာပဲဒါပေမဲ့ဓာတ်ကြီးလေးပါဖောက်ပြန်တယ်လို့သိလို့ရှိရင်ဘာတော့ငြိမ့်တယ်ဆိုတော့တောကပရိတွေကတော့ပူဝင်တာတွေပူဆွေးတာတွေစိုးရိမ်တာတွေအဲ့ဒါတွေမရှိဘူး तू ကဒီတရားရဲ့သဘောလေးကိုဒါကျွန်တော်ဒီနန်းလေးကိုထည့်ထည့်ပြတာပရမတ်ကိုရောက်လို့ရှိရင်သစ္စာလေးကိုဟိုဘက်ကနေတမှုရိယချုပ်တဲ့និရောဓသဘောလေးဝင်လို့ရတယ်ကျွန်တော်တို့ကဒီပထဝီဖြစ်ပျက်တွေပါနေတော့ပြောတယ်ဟိုဘက်ကនិရောဓသဘောကိုရမယ်ဟာကိုမသိဘူးဖြစ်နေကိလေသာငြိမ်းတဲ့ချမ်းသာသဘောကိုကျွန်တော်ကအမျက်ခြေပြက်ပြက်နေတယ်ဟိုဘက်မှာကိုရမယ်အကျိုးကိုမယူတတ်ဘူးကျွန်တော်တို့ကမင်းသောရှိရဲ့အန်မသိဘူးဖြစ်နေလမ်းစဉ်သိတယ်ပန်းနိုင်မသိဘူးဖြစ်နေပန်းနိုင်ပြောင်းကျွန်တော်ကမင်းဆက်အန်မှာအန်ကိုမသိကျွန်တော်ကမရောက်တတ်ဘူးမင်းဆိုတာကလမ်းစဉ်လေးတစ်ခုပဲဒီမင်းဆရာကျွန်တော်အဓိကမဟုတ်ဘူးခုကကျွန်တော်မင်းဆိုအဓိကကြီးသွားထားနေတာဒါဖြစ်ပျက်တရားပြောဘာညာဆိုပြောဟာဟိုဘက်ကကိုရမ်းမဲ့ပန်းနိုင်ရဘယ်ဟာလို့တော့မသိဘူး तू ကပန်းနိုင်မရဘူးမရောက်ဘူးဖြစ်ကျွန်တော်တို့ကဟုတ်လားအဲ့တော့ဒီဖြစ်ပျက်ဆိုတာကဒီရုပ်တည်နေတဲ့အကြောင်းတွေအကျိုးတွေအိစ္ဆဒုက္ခအနတ္တတွေဆိုမင်းစီပဲကျွန်တော်ကပန်းနိုင်မဟုတ်ဘူးဒါပန်းနိုင်ကဟိုဘက်ကနေပြီးတော့သမုဒိယငြိမ်းတဲ့និရောဓဟုတ်လားတောကတွေပရိဒေဝတွေဒုက္ခဒေါမနတ္တဥပယာတဆိုကိလေသာတွေငြိမ်းတဲ့ဒီនិရောဓကိလေသာငြိမ်းတဲ့ချမ်းသာဒီဟာကအဓိကကြတယ်ဒါကိုကျွန်တော်ကယူတတ်ရမယ်ပန်းနိုင်ကိုမမျက်ခြေမပြတ်နဲ့ကျွန်တော်တို့ကကျွန်တော်ပန်းနိုင်မျက်ခြေပြက်ပြက်သွားတယ်သစ္စာမဝင်တဲ့ဘူးဖြစ်ဖြစ်နေတယ်ကျွန်တော်တို့ကဟုတ်လားကျွန်တော်တို့ကတခုခုပရမတ်ရောက်နေဖတ်ဆိုဘက်ကကျွန်တော်ကနေရောတာကိုလှန့်ချိတ်လိုက်တာအလေးချင်းဖြစ်နေဒီဟာလေးကဟုတ်လားကျွန်တော်တို့အဲ့ဒါလေးကိုဒီသစ္စာနယ်လေးကိုမဝင်တဲ့ဘူး miss ဖြစ်ဖြစ်နေဉာဏ်ကမသိသိတတ်ဘူးပေါ့နော်ဟိုဘက်ကသစ္စာနယ်လေးကိုအဲ့တော့အခုဒီပထဝီလေးမှာပဲဟုတ်လားဒုက္ခအဖို့ရှိတယ်ဒုက္ခအဖို့လည်းရှိတယ်အဲကျွန်တော်နုနုညံ့ညံ့လေးနဲ့အထီးတွေးလေးနဲ့လည်းကောင်းတယ်နေရာထိုင်ရလေးကောင်းတယ်ဟုတ်လားဒီဓာတ်ကြီးလေးပါဘောနော်အေးတသားလေးနေရတယ်ဆိုတာကဒီဓာတ်ကြီးလေးပါတွေပါပဲဟုတ်လားအဲသူကလည်းကောင်းတဲ့အဖို့ရှိတယ်လို့မကောင်းတဲ့အဖို့တွေလည်းရှိတယ်ဟုတ်လားယောဂါလေးဖြစ်တဲ့ယာသူတွေဖောက်ပြန်နေဆိုတာမကောင်းတဲ့အဖို့တွေပဲကျွန်တော်တို့ဟုတ်လားအဲ့တော့ကောင်းတဲ့အဖို့လည်းရှိတယ်လို့မကောင်းတဲ့အဖို့လည်းရှိတယ်ဒါပေမဲ့ဓာတ်တွေကသူ့ရုပ်တရားတွေသူ့သဘောသူစောင်းတာပဲအကြောင်းတရားဖြစ်ဆိုရင်အကျိုးတရားအနေနဲ့ဖြစ်ပေါ်တာပဲကိုယ်အလိုတိုင်းဘာမှမဖြစ်ဘူးကိုယ်နဲ့လည်းမဆိုင်ဘူးအဲ့တော့အဲ့လိုမြင်လာလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာကိလေသာတွေပန်းသွားတယ်စိုးရိမ်မှုကြောင်းညာမှုတွေကိုယ့်ကိုယ်ကိုတအားတွေ့တာရင်လူတွေကိုယ့်ကိုယ်တအားတွေ့တာဒါလေးလေးကြုံလို့နည်းနည်းပြောပြပါမယ်ကျွန်တော်တို့ကဒီ principle ပေါ့နော်စဉ်းစားဝင်စဉ်းစားနေတယ်နည်းနည်းပြောပြဥပမာပထဝီဆိုလူတိုင်းသိတယ်မားတယ်ပြောတယ်ပေါ့နော်ကျွန်တော်တို့ဒါကမားတယ်ပြောတယ်ဒါပထဝီပဲဒီဇဝဲကောင်ကြီးလည်းမားတာပဲပြောတာတွေရှိရပဲကျွန်တော်တို့ခန္ဓာကိုယ်မှာလည်းမားတဲ့နေရာလေးရှိလို့ပြောတဲ့နေရာလေးရှိတာပဲအဲ့ဒါကသူလန်းပထဝီတွေဒီဘက်ကလည်းပထဝီပဲအဲ့လိုကိုကျွန်တော်တို့ကအဲ့ဒါကိုဘာခေါ်လဲဆိုတော့ကျွန်တော်ပြောပြမယ်စာနဲ့လက်တွေ့နဲ့ကျွန်တော်ကမကိုက်တက်လို့အဲ့ဒီနှစ်ခုကိုညီတူမျှတူဒီဘက်လည်းပထဝီဟိုဘက်လည်းပထဝီဒီဘက်ကလည်းမိမိကိုယ်ခန္ဓာဘက်ကလည်းဓာတ်ကြီးလေးပါဖြစ်လာပြီဟိုဘက်ကလည်းဓာတ်ကြီးလေးပါဟိုဘက်မှာလည်းပူဓာတ်တွေရှိတယ်ကိုယ်ခန္ဓာမှာလည်းပူဓာတ်တွေရှိတယ်အဲ့ဒီနှစ်ခုကိုအညီအမျှနှလုံးသွင်းနိုင်လို့ရှိရင်ဥပက္ခဖြစ်ပါတယ်ဥပက္ခတန်ဘောစဉ်ဆိုတာအဲ့ဒီကခုကျွန်တော်ကသူ့ငါမခွဲတော့ဘူးဟိုဘက်ဒီဘက်မခွဲတော့ဘူးဓာတ်ကြီးလေးပါဖြစ်သွားတယ်ဒ
ဓာတ်ကြီးလေးပါအတူတူပဲလို့နှလုံးသွင်းနိုင်လို့ရင်အဲ့ဒါကိုကျွန်တော်ဥပက္ခလို့အညီအမြဥပက္ခဆိုတာကျွန်တော်တို့ကမင်းမျက်နှာကပြည့်ကျွန်းထွက်သွားငါမင်းကိုဥပက္ခပြုလိုက်ပြီအဲကျွန်တော်တို့ကသမုဒိနေရဲ့ဥပက္ခအဲ့လိုဟာမျိုးကျွန်တော်တို့ဒီကျွန်တော်တို့ဝိပဿနာနယ်မှာဥပက္ခဆိုတာရုပ်ဆိုရင်အကုန်အတူတူဖြစ်သွားပြီသူ့ရဲ့နှလုံးသွင်းမှုကဟုတ်လားနာမ်ဆိုရင်လည်းသူကအကုန်အတူတူဖြစ်သွားပြီသူ့ရဲ့နှလုံးသွင်းမှုကငါသူမရှိတော့ဘူးကျွန်တော်အတွင်းပြင်မရှိတော့ဘူးဟုတ်အတွင်းလူအပြင်လူကျွန်တော်တို့အင်းနာဆိုင်ကယ်လို့ပါတော့သူတွေလုံးကြတယ်လူယုံထားတယ်လို့ပါတော့ကိုအတွင်းလူလို့ပါတော့အဲ့ဒါအတွင်းဆိုတဲ့သဘောဥပမာမိမိခန္ဓာကိုယ်လည်းဒီဟာကိုအတွင်းဟိုဘက်ကဟောအဘိဓာဒီဘက်ကဟောအစ္ဆဒအဲ့လိုရှိနေတယ်မြတ်ကျွန်တော်တို့ဥပ္ပခာတံမောဆိုရင်ဘရောမမဝင်ဘူးဘောဆင်ခုနှစ်ပါးကိုဘရောမမဝင်ဘူးဥပ္ပခာရဲကိုဥပ္ပခာရဲမဝင်သေး၍ဘောဆင်ကိုမရောက်သေးမဲ့ညံဖူညံကိုလည်းဘရောမမရဘူးဘောဆင်ဆိုတာကမဲ့ညံရဲ့အတောင်လက်တပဲမဲ့ညံကိုရောက်ဖို့ကဒီဘောဇဉ်ခုနှစ်ပါးအတောင်လက်ပဲကျွန်တော်ကဒီမဲ့ညံတွေကိုပြေးဝင်မှာဘောဇဉ်ခုနှစ်ပါးကြမှာဘောဇဉ်ခုနှစ်ပါးမှာလည်းအဓိကကဘာလဲဆိုတော့ဥပက္ခတံဘောဇဉ်ကအဓိကဖြစ်ပါတယ်ဘောဇဉ်ခုနှစ်ပါးမှာရှေ့ဆုံးကသတိတံဘောဇဉ်လာပါတယ်ဒုတိယကဓမ္မဝိဇ္ဇာတံဘောဇဉ်ဆိုတော့ပညာလာပါတယ်တတိယကဝိရိယတံဘောဇဉ်မှာနောက်သတုဒ္ဓကပီတိတံဘောဇဉ်ပီတိပတ္တိတမာရိပါနောက်ဆုံးခုနှစ်ခုမြောက်ကြမှာဥပက္ခတံဘောဇဉ်မှာဥပက္ခတံဘောဇဉ်ကအရေးကြီးပါတယ်ခုကျွန်တော်ဒီခန်းတွေကိုပြောပြမယ်ကျွန်တော်တို့ကအားလုံးကိုကြည့်လိုက်ရင်ယောက်ျားတွေမိန်းမတွေလူတွေကိုဥပက္ခမပြုတ်ဘူးကျွန်တော်တို့ကဥပက္ခမပြုတ်နိုင်ဘူးတားဆွဲတယ်ကျွန်တော်ကဘလူးဘလူးဟုတ်လားဥပက္ခဖြစ်သွားတဲ့အခါဘလူးဖြစ်လဲဆိုကျွန်တော်ပြောပြမယ်အားလုံးကမျက်စခုဝိညာဉ်နဲ့ဆက်ဆံတာအယောင်ကြီးပဲအကုန်အယောင်ကြီးကျွန်တော်နှလုံးသွင်းလို့ရပါတယ်အဲ့ဒါကဒီအားလုံးကိုကျွန်တော်ဒီ vision fee တစ်ခုလုံးကိုမြင်ကွင်းတစ်ခုလုံးကိုအညီအမျှယူလိုက်ပြီတသဘောတည်းယူလိုက်ပြီပုဂ္ဂိုလ်တ attva လို့ဘယ်သူမှမယူတော့ဘူးအားလုံးကိုအယောင်သဘောမျိုးအကုန်ယူလိုက်တာအားလုံးကစကုဝိညာဉ်အယောင်ပဲသိတယ်ကျွန်တော်ကမနှောယောင်မှသာဒါဘရုဒါညာယောက်ျားတွေမိန်းမတွေဒါဆရာကြီးဒါဆရာမကြီးဟာသူကမနှောကလာပြီအဲ့ဒါတညာတညာလာပြီတညာလာရင်ကျွန်တော်ကအဲ့လိုမဟုတ်ဘူးကာယကံဝစီကံမနှောကနဲ့ဥပဒဏ်တွေကတ်ပြီးတော့ကိုယ့်ရဲ့အမှုရာတွေအကုန်ပြောင်းပုံညာပြီဟုတ်လားဒီမှာဟာကျွန်တော်တို့ကကံနေမြောက်တာဟိုကိုဘက်ကိုသွားတာအဲ့တော့ဥပက္ခတံမောစင်ဆိုတာတတိယကျွန်တော်တို့ကအရင်ဆုံးဖတ်စုတတိယဝင်လိုက်တယ်ဝင်လိုက်ရင်အားလုံးကိုအညီအမျှယူလိုက်တဲ့အတွက်သူကတသားလေးဖြစ်တယ်ပြမတညာကမတူလားသိတယ်သိဝင်နဲ့သူကအဲ့ဒီပုံမှာကိလေသာမပါတော့ဘူးကိုယ်နဲ့ဉာဏ်နဲ့ရှင်ပြီးတော့ပြောတင်တယ်ပြောတယ်ကိုယ့်ရဲ့နေရာပေးတင်တာပေးတယ်အဲဒီလိုလေးတွေဖြစ်သွားတာဒီဉာဏ်နဲ့တမယုံနဲ့ရှင်ပြီးတော့တမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝအဒါပဲကျွန်တော်ဝိပဿနာရဲ့သဘောကဟုတ်လားအခက်ကြီးမဟုတ်ဘူး apply ဒီနေရာကိုမဝင်တတ်တာဥပက္ခာရဲ့သဘောကအညီအမျှတွေကျွန်တော်ကမြင်သွားတာအတန်နေဆိုလဲသူပဲသောတဝိညာဉ်နဲ့ဝင်လာတာအတန်ပဲကျွန်တော်ကသိလာပြီသိလာတော့အဲ့ဒီမှာဘေယံဝင်ဝင်အားလုံးကအတန်ကြီးပဲဆိုတဲ့သဘောကိုအညီအမျှယူလိုက်တဲ့အတွက်ဥပက္ခာဝင်သွားတာဥပက္ခာတန်ဘောဆင်ဆိုတာအရှင်းပြစာလူကြီးတွေတော့ဖတ်လို့ကတော့ဒီနေရာကိုမရောက်ဘူးကျွန်တော်ကစာလူတွေကအများကြီးပဲလက်တွေ့မှာကျွန်တော်ရလာတဲ့အခါမှာဟာအဲ့လိုကြီးပါလားဥပက္ခာတန်ဘောဆင်ရဲ့သဘောတဘာဝအေးဥပက္ခတံဘောဇဉ်နဲ့လည်းရောက်လိုက်တော့ဖတ်ဆိုကျွန်တော်ကဟိုဘက်ကနေနိရောဓစိုက်တာကိလေသာငြိမ့်ပြီးတော့တမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝပြောတင်တာတွေပြောတယ်လှုပ်တင်တာတွေလှုပ်တယ်ကို့အလိုတွေဥပဒ္ဒံတွေမပါတော့ဘူးဥပဒ္ဒံအလိုတန်းဒီလိုလေးတွေသိသွားတာပါတရားဆိုတာကဟုတ်လားဟုတ်လားကျွန်တော်တို့ကဒါပဲကျွန်တော်အဲ့တော့မျက်စိနဲ့ဆက်ဆံတဲ့စကုဝိညာဉ်နဲ့ဆက်ဆံတဲ့အစင်းလိုသဘောပေါက်တိုင်းအဲ့မှာဥပက္ခတံဘောဇဉ်ဝင်သွားတာနာတောတဝိညာဉ်နဲ့ဆက်ဆံသမျှအတန်လို့ကျွန်တော်တို့ဆုံးဖြတ်ချက်တစ်ခုချလိုက်တာ ਨੇ အဲ့မှာအလုံးကနာနဲ့ဆက်ဆံတာအတန်ကြီးပဲဆိုတာဟုတ်လားအဲ့တော့အဲ့ဒီဟာတွေကိုဝင်သွားတာပါတတိနဲ့ရှေ့အုပ်လိုက်တာကိလေသာမဖြစ်အောင်ကိလေသာဖြစ်ခွင့်မရအောင်တတိနဲ့အုပ်လိုက်တာပထမဆုံးကဒီဟာပြည့်ချက်မှာတညာပေါ်ဝင်နဲ့တညာကနောက်ကတော့လိုက်မှာမပူနဲ့တညာလိုက်ပြီနဲ့ကျွန်တော်အဲ့မှာကိလေသာမပါတော့အဲ့နောက်ကတညာပါကိလေသာမပါတော့တဲ့အတွက်ဉာဏ်နဲ့ရှင်ပြီးတော့ပြောတင်တာပြောတယ်ဉာဏ်နဲ့တမ်းမြုံဉာဏ်နဲ့ရှင်မတမ္မာဝါစာတမ္မာကမ္မန္တတမ္မာအာစီဝဆိုတာဒါမဲ့ကင်ရှင်ပါပြည့်သွားတာပါပဲသီလမဲ့ကင်နေပါသွားတာပါပဲအဲ့တော့ပညာနဲ့သီလပါပဲတကယ်လက်တွေ့အလုပ်လုပ်ရတာဒီသီလကိုအရင်တော့ငါဆောင်ရတာပေါ့ပုဂ္ဂိုလ်တ attva အနေနဲ့ကျွန်တော်ကဆောင်ခဲ့ကြရတာဒါပေမဲ့အခုကျတော့ပညာကိုသီလနဲ့ဆောင်ရတာပါသီလကိုပညာနဲ့ဆောင်ရတာဒါပါပဲကျွန်တော်တို့ဟုတ်လားဒီလိုနားလည်သွားတာပါဟုတ်လားအဲ့တော့ဒီခဏလာလို့ပေါ့နော်ကျွန်တော်တို့ကဥပက္ခာကိုဥပက္ခာဥပက္ခာလို့ပြောနေပေမဲ့ကျွန်တော်တို့ကဒီကျွန်တော်နောက်တစ်ခုပြောပြမယ်ဥပက္ခာလူတွေကဒီဝေဒနာကိုလည်းတအားပြောကြတယ်ဝေဒနာမှာ၃မျိုးရှိတယ်လို့ဆိုတာက
ျွန်တော်ပရမတ်နယ်မှာပါပရမတ်နယ်မှာတော့ဒုက္ခဝေနာဟလာကျွန်တော်တို့ဒုက္ခဝေနာဥပက္ခဝေနာရှိပါလေဟလာအဲဒီဝေနာဆိုတာ၃မျိုးရှိတာပဲဟလာအဲမျက်စိတွေနာစကုဝိညာဉ်သောတဝိညာဉ်နှာခေါင်းမှာကာဏဝိညာဉ်ရှာမှာဇီဝဝိညာဉ်သူတို့ကဥပက္ခတွေနဲ့ပဲတွဲတယ်ကာယဝိညာဉ်ကနှစ်ခုတွဲတယ်ဒုက္ခနဲ့ဒုက္ခဒါပဲကျွန်တော်တို့ကဝေနာ၃မျိုးကဒီပြင်းစားရုံမှာဒီဟာပဲရှိတယ်ဒီပြင်းစားတွာရတယ်မနောမှာကြတော့၃ခုရှိတယ်ဒုက္ခဝေနာဒုက္ခဝေနာဥပက္ခဝေနာဒါပဲရှိပါတယ်အဲ့တော့ဒီဝေနာ၃မျိုးဟာကွဲနေတယ်များကျွန်တော်တို့ဒီဝေဒနာတွေအပေါ်မှာဥပက္ခမဝင်နိုင်သေးဘူးအဲ့ဒီဝေဒနာ၃မျိုးတလုံးဟာမဟုတ်ဘူးဆရာတော်ဖျားကြီးရဲ့စကားနဲ့ပြောမယ်ဆိုတော့ပင်ဒုက္ခဝေဒနာလည်းဖြစ်ဖြစ်ပဲဒုက္ခဝေဒနာလည်းဖြစ်ဖြစ်ပဲဥပက္ခဝေဒနာလည်းဖြစ်ဖြစ်ပဲဖြစ်ဖြစ်တလုံးလည်းရောက်တော့သူကဥပက္ခအကုန်ဝင်သွားတာကိုဟုတ်လားဟာသင်္ခါရဥပက္ခဆိုတာဒီဟာဒီအပေါ်မှာဝေဒနာဒီအပေါ်မှာဥပက္ခပြုတ်နိုင်သွားတာသူကဒီတက်ဖြစ်ဆိုတော့ဝေဒနာကိုဥပက္ခပြုတ်နိုင်တယ်ဆိုတော့ဝေဒနာကိုကျွန်တော်မတွေ့တော့ဘူးပေါ့နော်အဲ့တော့ဒီဝေဒနာဆိုတာကဥပမာကျွန်တော်ပြောပြမယ်ကျွန်တော်တို့အရာတာရာတာဥပမာပထဝီဓာတ်နားလည်လောင်ပြောတော့ပထဝီဓာတ်ဆိုတာတစ်မျိုးတည်းပဲရှိတာပါဒါပေမဲ့အဲ့ဒီပထဝီဓာတ်လေးကတစ်မျိုးတည်းပဲဓာတ်တဘာဝတော့ဒါပေမဲ့သူက condition နံပါတ်မှာအာဘောရဲ့ပုံမှာမူတည်ပြီးတော့အာဘောမြန်လို့ရှင်ပြော့သွားတယ်ရေလောင်ပြန်မြေပေါ့နော်မြေနဲ့ရေနဲ့ရောင်းရေမြန်ရင်ပြော့သွားတယ်ရေနဲ့ရင်မာသွားတယ်ခဲသွားတယ်ဆိုတော့အမှန်တော့ပထဝီကတစ်မျိုးပဲသူ့ရဲ့ condition ပုံမှာမူတည်ပြီးတော့မာရာပြော့တာဖြစ်ရတယ်ပထဝီဓာတ်ကတော့တစ်မျိုးတည်းပဲနှမျိုးမရှိဘူးပြော့လို့ပြော့တဲ့ပထဝီဓာတ်ကတစ်မျိုးမာတဲ့ပထဝီဓာတ်ကတစ်မျိုးဒီလိုနှမျိုးရှိတာမဟုတ်ဘူးပထဝီဓာတ်ကတော့တစ်မျိုးတည်းပဲ condition ပုံမှာလိုက်ပြီးတော့ဒီပထဝီရတဲ့ခါကြီးကမာတဲ့ဟာလာသဘောတွေပေါ်ရင်ပေါ်လာတဲ့ condition ပုံမှာမူတည်ပြီးတော့ဒီပထဝီကပြော့တဲ့သဘောအနေနဲ့ပေါ်ရင်ပေါ်လာတယ်ဒါပေမဲ့ပထဝီဓာတ်ကတော့တစ်မျိုးတည်းပဲအဲ့ဒါမဲ့ပူရောအေးရောဆိုပူတဲ့တေဇောဓာတ်ကတည်းမျိုးအေးတဲ့တေဇောဓာတ်ကတည်းမျိုးဒီလိုရှိတာမဟုတ်ဘူးတေဇောဆိုတဲ့ဓာတ်တည်းမျိုးကတော့ဒီတစ်ခုပဲရှိတာတေဇောကတော့တစ်ခုတည်းပဲအဲ့ဒီတိုင်းပဲကျွန်တော်ပြောရတ္တဓာတ်ဆိုတာတစ်မျိုးတည်းပဲရှိတယ် condition ပုံမှာမူတည်ပြီးတော့လေခြိုးတဲ့ဒီရတ္တဓာတ်လေးရှိလို့သူကခြိုးတဲ့သဘောအနေနဲ့ပြန်ပြလိုက်တယ် condition တစ်ခုမှာဒီရတ္တဓာတ်လေးရှိတော့တချို့ condition မှာချင်းတဲ့သဘောအနေနဲ့ပေါ်လာတယ်ဒီရတ္တဓာတ်လေးရှိတော့တခု condition မှာခန်းတဲ့သဘောအနေနဲ့ပေါ်လာတယ်အမှန်တော့ရှိတာတော့ရတ္တဓာတ်မျိုးပဲရှိတာဒါပေမဲ့ condition မတူတဲ့အတွက်သူ့ရဲ့အကြောင်းတရားတွေပေါ့နော်မတူတဲ့အတွက်ဥပမာဒါလေးကသေချာစဉ်းစားပါကျွန်တော်တို့ကဝိပဿနာဆိုတာကအဲ့လိုဉာဏ်လေးနည်းနည်းလူတယ်အဲ့လိုဉာဏ်ရှင်ပို့ပြီးတော့ဟိုဒီနှလုံးသွင်းရတာတွေကပို့ကိုယ်တွေအကျိုးများတယ်ဥပမာဒါကဒေသနာတွေမှာလည်းရှိပါတယ်ဥပမာကြံတဲ့ကျွန်တော်တို့ဟုတ်လားကြက်ဟင်းကားပဲမြေပေါ်မှာစိုက်တာဒီဟာပဲကြံကြဘာလို့ချိုလို့ကြက်ဟင်းကြမှာဘာလို့ခါလို့မြေကမျက်နှာလိုက်လို့မရပါဘူးဒါပဲသူ့ရဲ့ဒီဗီဇာဓာတ်တွေကျွန်တော်တို့ကအကြောင်းတရားတွေရှိလို့အကြောင်းတရားတွေရှိတော့ဒီတစ္ဆေလေးတွေပဲဒီတစ်မြစ်ကဝင်တာပဲဟုတ်လားဒီမြေကြီးတွေကတော့ဟုတ်လားကျွန်တော်တို့ကမြေဩဇာဓာတ်တွေရေဓာတ်တွေပေါ့နော်အနေရောင်ဓာတ်တွေအဲရေအလင်းရောင်တွေဓာတ်တွေကတော့အကုန်အတူတူရတာပဲဒါပေမဲ့တပင်ကြတော့ချိုတယ်တပင်ကြဘာလို့ခါလဲဆိုတော့အမှန်တော့ဓာတ်ကြီးလေးပါတဲ့မှာရုပ်ထဲမှာဩဇာဓာတ်ဆိုတာယတ္တဓာတ်တွေပေါ့နော်ဒီယတ္တဓာတ်တွေဟလာဝိညာဏကဏ္ဍယတ္တဩဇာဆိုတာဓာတ်ကတော့ဒီတစ်ခုပဲရှိတာပဲဒါပေမဲ့ condition ပုံမှာမူတည်ပြီးတော့တချို့အရာတွေချိုးလာတယ်တချို့အရာတွေခါလာတယ်ဒါပေမဲ့ယတ္တဓာတ်ကတော့တစ်မျိုးတည်းပဲကျွန်တော်အဲ့လိုသိလာလို့ရှိရင်ဒီအပေါ်မှာဘာဝင်လာလဲဆိုတော့ဥပ္ပခါလေးတွေဝင်လာတယ်ကျွန်တော်တို့ကဒီကိုယ်အကြောင်းတိုက်ဆိုင်လို့ပေါ်တဲ့ချိုးတဲ့ချင်းတဲ့ချင်းတဲ့ပုံမှာကိလေသာမဖြစ်တော့ဘူးစတဲ့ပြီးတော့နားလည်တာအဲ့ဒီအတိုင်းပဲကျွန်တော်တို့ကဝေဒနာဆိုတာလည်းအမှန်တမျိုးတည်းပဲရှိတာဝေဒနာဓာတ်ကဒါပေမဲ့ကျွန်တော်တို့ကအကြောင်းတစ်ခုကအာယုံလေးနဲ့ကောင်းတဲ့တွင်ဒီဝေဒနာဓာတ်ကပါဘူးသူကဒုက္ခနဲ့ပေါ်ပေးလိုက်ပြန်ဟိုဘက်ကအာယုံဇိုးနဲ့တူလို့ချင်းဒီကောင်ဘာတင်တာဒုက္ခနဲ့ပေါ်ပေးလိုက်ပြန်ဟိုဘက်ကမကောင်းမဆိုးနဲ့တူလို့ချင်းဒီကောင်ပါဥပ္ပခာတင်တာအမှန်တော့ဝေဒနာဓာတ်ကတမျိုးတည်းရှိတာသုံးမျိုးရှိတာပေါ့ဟုတ်လားကျွန်တော်တို့ကအဲ့လိုသိလာလို့ရှိရင်ဒီဝေဒနာရှိနေတယ်မြတ်ကျွန်တော်တို့ကဒုက္ခဓာတ်เนี่ยလည်းမလို့ဘူးဘက်ကကျွန်တော်အမတ်ကံရမရှိဘူးအာယုံเนี่ยကောင်းတာလဲနိုင်တယ်လို့ဆိုးတာလဲလာနိုင်တယ်ကျွန်တော်တို့ဘဝတွေမှာအဲ့တော့ကျွန်တော်တို့ကဒီဝေဒနာဓာတ်ရှိနေတယ်မြတ်ကျွန်တော်တို့မှာအစင်းရဲမလို့ဘူးဒီလိုနားလည်လာတာအဲ့တော့ဝေဒနာဆိုတဲ့ခန္ဓာချုပ်မှာပဲအစင်းရဲလွတ်မှာအဲ့တော့ဝေဒနာကဘယ်တော့မှချုပ်မှာလို့ဆိုတော့အရတမက်နဲ့ကြာပြီနောက်ဘဝနောက်ခန္ဓာမဖြစ်မှာပဲဝေဒနာချုပ်မှာလေကျွန်တော်တို့ကဒီလိုနားလည်လာတယ် principle ကိုပိုင်ပိုင်နိုင်နိုင်သဘောပေါက်လာတယ်ကျွန်တော်တို့ကဟုတ်လားအဲ့တော့ကျွန်တော်တို့က
ဒီဝေဒနာတစ်မျိုးပဲရှိတယ်လို့ဉာဏ်နဲ့မှဒါဥပ္ပခါဖြစ်လာတာဟိုဒုက္ခဒုက္ခတွေကိုကျွန်တော်ဥပ္ပခါပြုနိုင်လာတယ်သဘောကိုနားလည်လာတယ်သူ့ရဲ့သဘောတမာဝါလေးတွေကိုနားလည်လာတယ်ဟဲ့လားယန္တတကလည်းတစ်မျိုးပဲရှိတယ်အာကျွန်တော်တို့အခုအောင်မဟုတ်လေချိုးရင်ကြိုက်တယ်ဟာချင်းရင်မကြိုက်ဘူးပူရင်ဟာအမျိုးမျိုးတွေပေါ်မှာမူတည်ပြီးတော့ခိလေသာတွေကျွန်တော်ဖြစ်နေဥပ္ပခါမဖြစ်နိုင်ဘူးကျွန်တော်တို့မှာဒီလိုနှလုံးသွင်းလိုက်လို့ရှိရင်ဟိုဒီသတိဥဆောင်ပြီးနှလုံးသွင်းလို့တစ်ချိန်မှာဥပ္ပခာဉာဏ်နဲ့ပညာနဲ့သုံးသပ်နိုင်တဲ့ဥပ္ပခာတွေရောက်လာလို့ရှိရင်ဒီရုပ်တည်နေနေရန်တတ်တတ်တွေဒီဘက်ကတည်တဲ့အရာသာကိုတည်တဲ့ဇီဝဝิญဉာဉ်တွေနန္တတ်တွေဒါကိုလည်းဥပ္ပခာပြုလာမှကျွန်တော်ကဒီတည်မြင်လာတာအဲဒီရုပ်နံနေရဲ့အားတွေကိုနမောရှင်ဥပဒဏ်နဲ့ရှိတော့အမလေးကြိုက်တယ်မကြိုက်တယ်နဲ့ဆိုတော့သူကရုံဏံကိုမတွေးတော့ဘူးကျွန်တော်တို့မှာကဟုတ်လားရုံဏံတွေကိုဘလို့မှကျွန်တော်တို့ဝင်လို့မရဘူးကျွန်တော်တို့ကဒီကောင်အပေါ်မှာဥပက္ခပြုတ်လာပြီကိလေသာကိုဥပက္ခပြုတ်လာပြီဆိုမှကိလေသာကိုကျွန်တော်ကတားနိုင်မှဒီဘက်က knowledge နဲ့ရုံဏံအစင်နေနဲ့ကျွန်တော်ကကောက်တာကောက်ပြီးတော့ပရမတ်တွေတဲ့ကိုဉာဏ်နဲ့ကစားနိုင်တာပေါ့နော်အဲဒီလိုလေးတွေသွားတာပါဒါလေးတွေကနော်အဲ့တော့ကျွန်တော်ကဒီဘာလေးအခုလုံနေရတာလဲဆိုတော့ဒီရက်ပေါ့နော်20ရက်နေ့မှာဆရာကြီးဥွှေအောင်ရဲ့အတ္တဝါဒမှာအနတ္တဝါဒတို့ခီးတင်ဆိုရလေးကိုကျွန်တော်ကောင်းနှုတ်လို့ပါတယ်9ရက်စာလေးကိုဆရာကြီးကတော့ကောင်းနှုတ်တင်มาပါနောက်လအတွက်ကတရားဆရာကြီးတို့ကအဲ့ဒီဟာအခုတော့ကျွန်တော်ဒါရိုက်နေပြီစာအုပ်လေးတွေအဲ့တော့နောက်လအတွက်ကအခုတည်းကကျွန်တော်ပြင်ဆင်ရည်တော့ဘာပေးကျင်တာလဲဆိုတော့မာသီဆရာတော်ဘုရားကြီးရဲ့ဝိပဿနာရှင်နေခြင်းကနှစ်အုပ်တွဲရှိတယ်ထူပြီးပဲအဲ့ဒါကိုကျွန်တော်ကဒီကောင်းနှုတ်ချက်ကျွန်တော်ထုတ်နိုင်တာလေဒီဆရာတော်ကြီးကကောင်းနှုတ်ချက်တော့ဆရာဒီအရင်တော့လည်းဒါလေးကျွန်တော်ခဏခဏဖတ်တာပါသင်လည်းပေးပါတယ်ကျွန်တော်ကဒီစနေဟိုတနင်္ဂနွေဥပုသ်တွေမှာဒါလေးကဒီကကြစာအုပ်ထုတ်ရမှာတော့ကျွန်တော်ကောင်းနှုတ်ရပါတယ်ကောင်းနှုတ်တော့အခုကျွန်တော်လည်းဒီမှာသင်နေတော့ဘာသွားတွေ့သွားလဲတော့ကျွန်တော်ကဒီမှာဗာလေးသင်ပေးလဲဆိုတော့မျက်စိအမြင်နဲ့မနှောင်းရသေးတယ်နာကကြားတယ်မနှောကသိတယ်ဒီမျက်စိနဲ့မနှောနားနဲ့မနှောနှာခေါင်းနဲ့မနှောရှားနဲ့မနှောကိုယ်နဲ့မနှောရှည်မနှောနောက်မနှောဒါကိုခွဲပြီးတော့ကျွန်တော်သေချာသင်ပေးပါတယ်ဒီဟုတ်ကြီးတော့ဆိုရင်သောတာဝဉ္ဇဉ်တော့ပဲကြားတယ်မနှောဝဉ္ဇဉ်ရောက်မှခွေးလို့သိတယ်ဒါလေးကျွန်တော်သင်ပါတယ်အဲ့တော့မာသီဆရာတော်ဖျားရဲ့စာတွေကိုဖတ်ပါတယ်ဒါရီကလည်းဟိုအရင်တုန်းကလည်းကြားဦးနာပါအားလုံးတွေမြင်မြင်နဲ့မှတ်ပေါ့ကြားကြားတယ်မှတ်တာမဟာသီဆရာတော်ဘုရားကြီးဒီလိုပဲကျွန်တော်တို့ဟိုကြားဦးခဲ့ပါလေစာမဖတ်လေဒီလောက်တော့သိကြပါလေကြားဦးရအခုမှဖတ်ကြည့်တော့မြင်းမြင်းနဲ့မှတ်ကမြင်းနာကသူကစကုဝိညာဉ်မှတ်တာကမနောဝိညာဉ်ဟာအဲ့တော့ကြားကြားတဲ့မှတ်ဆိုတာကြားတာကသောတဝိညာဉ်မှတ်တာကမနောဝိညာဉ်ဟာကျွန်တော်ကအခုမှဖတ်ကြည့်တော့ဆရာတော်ကြီးလည်းဒါသင်သွားတာပါလားအခုမှအတူတူပဲသင်တာကဒါပေမဲ့ကျွန်တော်တို့ကအရင်ကကြားကြားတဲ့မှတ်ဆိုတာကြားတဲ့အတိုင်းကြီးမှတ်တာလေနာနဲ့တောတန်းဝิญဉာဉ်နဲ့မနောဝิญဉာဉ်ကိုကျွန်တော်ကခွဲမသိဘူးဆရာတော်ကြီးကခွဲသိတယ်ကျွန်တော်တို့ကဘောပါရမီရှင်နေကျွန်တော်ကသဘောပေါက်သွားပြီပါရမီရှင်နေကသူကဆရာတော်ကြီးကဘယ်လိုလဲတစ်ချိန်မှတော့မင်းကွဲလာမှာဘောတဲ့သတိတမာရဉာဏ်နေရင့်ကျက်တဲ့အခါဆိုပြီးတော့အဲ့လိုနဲ့ပြီးသွားတာကျွန်တော်တို့ကဒီကျမ်းမလေးဒီဟိုကြီးဒော့ဆိုနာဒော့လို့ကြားတာမနောကျမ်းခွေးလို့သိတယ်ဆိုကျွန်တော်တို့ကလူတွေကျအဲ့လိုသင်မကိုရတာဆရာတော်ကြီးကမြင်မြင်နဲ့မှတ်တာနဲ့တော့မြင်တာစကုဝิญဉာဉ်မှတ်တာမနောဝิญဉာဉ်ဆိုသူကတစ်ခါနဲ့ကွဲသွားတာစာရီတို့ရေးပါတယ်အခုမင်းတို့ယောက်ျားတွေမိန်းမတွေသိတာအဲ့ဒါစကုဝิญဉာဏ်မသိဘူးမနောဝิญဉာဏ်မသိတယ်ပြပါလေကျွန်တော်ဒီစာအုပ်ထဲကြာအကုန်ပါပါတယ်ဆရာတော်ကြီးအသေးစိတ်ရေးတဲ့အခါကျတော့ဒါပေမဲ့ကျွန်တော်ကဒီလက်တွေ့သဘောတဘာဝမှာတရားအထုတ်သူတွေထဲမှာကြာဒါတွေပေါ်မလာဘူးဒါတွေရောက်မလာဘူးကျွန်တော်တို့ကရောက်မလာတော့မြင်မြင်နဲ့မှတ်ဆိုတော့ကြားကြားနဲ့မှတ်ဆိုတော့ဒီလိုမြင်နဲ့ကြားတာပုဂ္ဂိုလ်တ attva နဲ့သွားမှတ်တော့တာပေါ့မှတ်တော့ကျွန်တော်တို့ကဘယ်လိုလုပ်မှမရဘူးလေဒီပုဂ္ဂိုလ်တ attva အနေနဲ့မှတ်နေလို့တော့တရားကကျွန်တော်မရဘူးဝိပဿနာဘယ်လိုမှမဖြစ်ဘူးဆရာတော်ကြီးရတော့သူတို့ကပါရမီရှင်နေဆိုအဲ့ဒါနှလုံးသွင်းလိုက်တယ်နဲ့ဒီဝิญဉဉ်တိတွေတန်းရောက်တော့ဆရာတော်ကြီးကတာပါရမီရှင်နေကျွန်တော်တို့မှလေခုဟိုအပြင်ကိုကြီးလိုက်လို့ရှိရင်ကျွန်တော်မိုးအုံနေမြန်မာကျွန်တော်မှအခုမှနေတာမိုးအုံတာမဟုတ်ဘူးအဲ့ဒါဘာလို့အစင်းလေးပေါင်သွားတာအလင်းရောင်လေးပေါင်သွားတာအဲ့ဒါတော့စကုဝิญဉဉ်ကအလင်းရောင်လေးပေါင်သွားတာပဲသိတယ်မနှောကပါတော့မိုးအုံနေမနှောကတညာမိုးအုံနေစကုဝิญဉဉ်ကပါတော့မင်းအလင်းရောင်လေးပေါင်သွားတာနေဘူးလားလှမ်းကျင်ဟာနေဘူးတဲ့အဲ့ဒါမနှောကတညာနေဘူးတဲ့စကုဝิญဉာဏ်ပါအောင်အလင်းရောင်လေးလင်းသွားတာအခုမှကျွန်တော်ကစကုဝิญဉာဏ်နဲ့မနှောဝิญဉာဏ်တွေကိုအဲ့လိုသင်ပေးရပါတယ်ကျွန်တော်တို့လူတွေကြတော့ကောင်းငင်ကြီးမောကြီးမိုးကောင်းငင်ကြီးဆိုတော့နောက်ကမနှောကတညာပေးလိုက်တဲ့စကုဝิญဉာဏ်မြင်တာအယောင်ပဲမြင်ပါတယ်ဆိုတော့ကျွန်တော်တို့
စာဖတ်လို့ရှိရင်ကာယခဝေဆိုတာနောက်ကမနောဝိညာဉ်ဖတ်တာပါစကုဝိညာဉ်နောက်ကစာယောကအဖြူဆိုရှိရဆက်လုံးကအမဲဒါပဲအဖြူနဲ့အမဲပဲသိပါတယ်သူကအယောင်ပဲနောက်ကမနောဝိညာဉ်ကကာယီတွေရောခဝေတွေရောယောက်ျားတွေရောမိန်းမတွေရောအဲ့ဒီစာတွေအဓိပ္ပာယ်အကုန်နားလည်သွားတာမနောဝိညာဉ်နဲ့နားလည်တာပါအဲ့တော့မြင်မြင်နဲ့မှတ်ဆိုတာဒီစကုဝိညာဉ်ပေါ်တဲ့အတိုင်းလေးမှတ်ခိုင်းတာပါစကုဝิญဉ်ပေါ်တဲ့အတိုင်းကိုမနောဝิญဉ်နဲ့မှတ်ခိုင်းတာပါ။ကြားကြားတဲ့မှတ်ဆိုတာသောတာဝิญဉ်ပေါ်တဲ့အတိုင်းလေးကိုပဲမနောဝิญဉ်နဲ့မှတ်ခိုင်းတာပါ။ဒါကြောင့်မလို့ဒီမျက်စိရမြင်တဲ့မနောကသိတယ်၊နားကကြားတယ်၊မနောကသိတယ်၊ဒါကယူဆိုင်ပါကျွန်တော်တို့က။ကိုယ်ကထိတယ်၊မနောကသိတယ်၊ဒီနှစ်ခုကွဲပါစေကျွန်တော်တို့ကကွဲပါ။ဘာဖြစ်လို့လဲဆိုဝิญဉ်အခိုက်မှာဝิญဉ်သာပစ္စုပန်ကြပါတယ်။သောတာဝิญဉ်၊စကုဝิญဉ်၊ကာယဝิญဉ်တွေသာပစ္စုပန်ရပါတယ်။မနောရောက်လို့ချင်းတင်ညာကအတိတ်ပြန်သွားပါတယ်။ပစ္စုပန်မရပါဘူးမနောကတင်ညာကဒီ OG ဒော့ဆိုရင်ဒော့ဆိုတဲ့အတန်လေးရတာပစ္စုပန်ရပါတယ်အဲ့ဒါသာသတိနဲ့အောင်းမင်းနိုင်ပါတယ်ဒော့ဆိုတော့အတန်အစင်ကျွန်တော်ဒီလိုတွေသင်နိုင်ပါတယ်သင်လာပါတယ်ပို့ပြီးတော့လက်တွေ့ကြကြလူတွေနားလည်နိုင်တဲ့အနေထားလေးကိုရောက်ပါတယ်ဟုတ်လားအဲ့တိုင်းမဲ့1 2 1 3 4ဆိုမနောကပေါ်သွားပြီ1ဆိုတာ2ခု2ဆိုတာ2ခု3ဆိုတာ3ခုအဲ့ဒါတင်ညာပေါ်သွားပါပြီတင်ညာဆိုတာအတိတ်ပြန်ပါတယ်တင်းဆိုတာပစ္စုပန်တဲ့တဲ့မှာတင်းလို့ပြောရင်အတန်အစင်ကြီးပါအတန်ဒီအများကြီးပဲဒီထဲမှာတေးဆိုတဲ့အထက်မှာအတန်တွေအများကြီးပဲဒါသူပဲသတိရရပါတယ်သတိနဲ့တင်ညာကွဲပါကျွန်တော်ကသတိဟာပြစ္ဆုတ်ပံတက်တက်ရပါတယ်တင်ညာကကျွန်တော်သင်ထားတာတွေပါတစ်ဆိုတစ်ခုနှစ်ဆိုနှစ်ခုသုံးဆိုသုံးခုဆိုတာအဲ့ဒါကျွန်တော်တို့အတိတ်ပြန်သွားပါပြီအတိတ်သင်ထားတာပါဒေါ်ဆိုလို့ရှိရင်အတန်အစင်ဆိုတာပြစ္ဆုတ်ပံကြကြသိပါတယ်ခွေးဆိုတာကတင်ညာကအတိတ်ပြန်သွားပါပြီကျွန်တော်တို့ဟုတ်လားအဲ့မှာတတဝံအတိတ်တွေပါသွားပြီကဏတွေပါသွားပြီဥပါဒဏ်တွေပါသွားပါပြီကိလေသာတွေပါသွားပြီကျွန်တော်တို့ကကိလေသာဖြစ်ခွင့်နေရသွားပြီအဲ့တော့ဝိပဿနာဆိုတာကိလေသာဖြစ်ခွင့်မရအောင်ရှုတာပါကျွန်တော်ဒီစကလုံးလေးဟူသေးချာသင်ပါတယ်ဝိပဿနာဆိုတာတကယ်နှလုံးသွင်းလို့ချင်းကိလေသာဖြစ်ခွင့်ကိုမရအောင်လုပ်တာပါကျွန်တော်ဆေးပညာပါရှိပါတယ် prevention better than cure ဆိုတာကြီးရဲ့ဟုတ်လားကာကွယ်ခြင်းဟာကုသခြင်းနဲ့ကောင်းတယ်အခုကျွန်တော်တို့ကဝิญဉဉ်ပေါ်ကိုင်းမှာသတိလေးနဲ့လှုပ်လိုက်တာ prevention ပါကိလေသာကိုဖြစ်ခွင့်မရအောင် prevent လုပ်ပြလိုက်တာဒါကိုနားလည်ရမယ်မနောမှာကိလေသာဖြစ်ခွင့်မရတော့ဘူးတတိနဲ့မြင်ကြိုက်ကြားကြိုက်နားကြိုက်စားကြိုက်ထိကြိုက်တွေးကြိုက်တွေမှာတတိနဲ့နှလုံးသွင်းလိုက်လို့ရှိရင်တတိနဲ့အောင်းမိလိုက်လို့ရှိရင်ကျွန်တော်တို့ကိလေသာဖြစ်ခွင့်မရတော့ဘူးကိလေသာဖြစ်ခွင့်မရတာကိလေသာကိုဟို prevention တခါလေးလုပ်လိုက်တာကျွန်တော်ကအခုကအဲ့မှာမတန်းမလုံနိုင်မနဲ့တညာနဲ့ပေါ်သွားပြီတညာပေါ်သွားကိလေသာဖြစ်ခွင့်ရသွားပြီကိလေသာဖြစ်ခွင့်ရတော့မှကျွန်တော်တို့အဲ့မှာလိုက်ပြီးတော့ကိလေသာမဖြစ်ရအောင်ပေါ့နော်ကိုယ်ထက်ဘိုးကရောက်ပါပြီကျွန်တော်လားဟမ်ကျွန်တော်ထက်ဘိုးရောက်သွားပြီဘိုးရောက်တော့မှကျွန်တော်တို့ကဒီအကြီးကိုဟလာအခုပြန်ကုနေရတယ်လို့ဖြစ်နေပါပြီဟိုဘိုးမဝင်ခင်မှာဟိုကကျွန်တော်ကကာကွယ်လိုက်တာ prevention ဒီသတိပဋ္ဌာန်ဆိုတာဝိပဿနာဆိုတာကိလေသာဖြစ်ခွင့်မရအောင်လုပ်တာဝိပဿနာကျွန်တော်ဒါမှမဟုတ်ဝိပဿနာဆိုတာဘာလဲကိလေသာကိုဖြစ်ခွင့်မရအောင်နှလုံးသွင်းတာဝိပဿနာအဲ့ဒီလိုဖွင့်လာတာပါကိလေသာဖြစ်ခွင့်လေးကိုနောက်ကနေကျွန်တော်ထည့်ပြလိုက်တာအဲ့ကိလေသာမဖြစ်အောင်လုပ်တာပေါ့ကိလေသာတွေကိုပယ်တာပေါ့ဒါလူတိုင်းပြောပါတယ်ကိလေသာတွေကိုပယ်တာမဟုတ်ပါဘူးကိလေသာကိုဖြစ်ခွင့်မရအောင်လုပ်လိုက်တာဝိပဿနာရဲ့တကယ်လက်တွေ့လုပ်ငန်းစဉ်ကအနုတ္တိယကိလေသာကိုပယ်ဖို့အတွက်ဝိပဿနာပညာဟိုမြတ်စွာဘုရားဟောတာဖြစ်ပါတယ်ကိလေသာအနုတ္တိယကိလေသာကိုပယ်ဖို့အနုတ္တိယကိလေသာဆိုကိလေသာဖြစ်ခွင့်ကိုပယ်ဖို့ပါအဲ့ဒါကိုပဲကျွန်တော်ကအကိန်းကိလေသာတို့ပေါ့နော်အငုတ်ကိလေသာတို့အဲဒီလိုရေဒေသနာစာပြောပါတယ်အနုတ္တိယကိလေသာဆိုတာဥပတ်ထပင်မရှိဘူးလို့ဒါဒေသနာလို့ပြောတာစာပေလို့ကျွန်တော်တို့လက်တွေ့မှာတော့ကိလေသာဖြစ်ခွင့်မရအောင်ကိုနှလုံးသွင်းတာကိုပဲဝိပဿနာအဲဒါပို့ပြီးတော့ကျွန်တော်တို့နောက်ကဖြစ်ခွင့်ကိုမရမပေးဘူးဟုတ်လားဒါဆိုပို့ကောင်းပါတယ်ပို့ပြီးတော့တိတိကျကျဖြစ်ပါတယ်ဟုတ်လားကျွန်တော်တို့ညင်ထဲမှာပို့ရှင်းလာပါတယ်ဟုတ်လားအဲ့တော့ဖြစ်ခိုက်လေးတွေမှာသတိလေးနဲ့ကိုကဩအတန်းအစင်နေပဲလို့စားလို့ရှင်လဲဩဒါလေးကအရသာပဲဆရာပေါ်မှာကော်ဖီလေးလက်ဖက်ရည်မရှိတော့ဘူးဆိုရင်ဒါကကျွန်တော်ကကိလေသာကိုဖြစ်ခွင့်မရအောင်ဆရာပေါ်မှာပေါ်တဲ့အရသာကိုတန်းပြီးတော့နှလုံးသွင်းပြလိုက်တာဟုတ်လားအဲကျွန်တော်တို့ကအဲ့လိုပါအဲ့တော့ဒီကိလေသာဖြစ်ခွင့်မရအောင်နှလုံးသွင်းတာကိုပဲဝိပဿနာလို့ကျွန်တော်ဆိုပါတယ်ဟုတ်လားအဲဒါကကျွန်တော်တို့ကဓမ္မနုပဿနာဆိုတာကခုနကလို့ပေါ့အနိစ္စဒုက္ခအနတ္တတွေကလေတေးဆိုရင်အတန်းအစင်နေလို့သိလိုက်တာကအနိစ္စဒုက္ခအနတ္တတွေအပါသွားပြီကိုဉာဏ်ပေါ်မှာမူတည်ပြီးတော့ဒီပေါ်မှာသွားတာပဲကျွန်တော်တို့ကတခါတည်းကိုအဲ့မှာပါသွားပြီတေးဆိုတဲ့ထက်မှာအတန်းအစင်နေအတန်း process တွေတစ်ခုပြီးတစ်ခုအစားထုတ်သွားတာအဲ့မှာကအနိစ္စဒုက္ခအနတ္တပါနေပြီဉာဏ်က
ဟုတ်လားဒါပရမ knowledge နောက်အဲ့တည်းမှာသတိဝိရိယတမာရီကောင်းလို့အဲ့တည်းမှာနောက်တကယ်ကိုကချိန်နိုင်ပြီဆိုလို့ရှိရင်ကိုဉဏ်ထဲမှာဒီသင်္ခါရသဘောတွေမမြဲတဲ့ဟာတွေကိုဟုတ်လားစင်းရဲတဲ့သဘောတွေအလိုအတိုင်းမဖြစ်တဲ့သဘောတွေကိုမြင်ပြီးတော့ကိလေသာငြိမ့်သွားတာပါပဲဒီတင်ညာတွေမှာမနောအတင်ညာတွေမှာကိလေသာဖြစ်ခွင့်မရတော့ပါဘူးဒီလိုနားလေသွားပါလိမ့်မယ်နော်ကျွန်တော်တို့ဟုတ်လားအဲ့တော့ဒီဝိပဿနာဆိုတာတစ်ခါကျတော့စာလိုက theory လုံကတအားကြီးခက်ပါတယ်အဲတအားကြီးကိုနောက်တစ်ခုကမြတ်စွာဘုရားရဲ့ဒေသနာကလေ तू ကအဖက်ဖက်ကပြည့်စုံအောင်လုပ်ထားတာဟိုစာပေရှုတော့ကကြည့်လို့ရှင်လေအစင်တအားမြင့်တယ်အဲကျွန်တော်တို့ဘာကျွန်တော်ဗာလိသွားတရားဆိုကျွန်တော်တို့ဟိုအထက်တန်းကျောင်းသားတော့ကလေမြန်မာစာဆိုလို့ရှင်လေလင်္ကာတွေဝင်ကားဝုတ်တီတို့ဘာတို့လေအဲ့ဒီတိုင်းပါပဲဒေသနာဒီဒေသနာကတအားအဲ့စာပေရှုတော့ကကျင့်တယ်တအားအစင်မြင့်တယ်ဒါကြောင့်မလို့ကျွန်တော်ကသိပ္ပံပညာလို့စာတော့ဖတ်လို့မရဘူးตัวอดิสาเปโกเฉิมมุ้งถ่าได้หากว่าตาหล่าเลยดิสาเปชูร้องว่าจริงเลยตาหล่าเลยดิบริกัตติสาเปเนี่ยแต่เจ้ามุโลเจ้าไต่ปั่นสาหลุตัวผ่านน้ําไม่เลยตัวฮะอุปมาริยออุปเมยริยออ่าดีอ่ะดิโหสาเปยาตะเหมี่ยวอ๋อชูร้องอမျိုးๆเนี่ยยี้ถ่าล่ะเจ้ามุโลตัวอุปสาตัวอ่ะอาจารย์เตียนริโกอโจเตียนมาตินซาบิปะเลยตะคันนี้อ่ะอโจเตียนโกอาจารย์เตียนมาตินซาปะเลยตัวฮะเราพั่นเนี่ยน้ําไม่เลยနိုင်ဘူးဖြစ်နေတာကျွန်တော်တို့อ่ะသိပ္ပံပြင်းလို့ဒါဒါဒီလိုလေးလေးตွားဘူးမตွားဘူးဖြစ်နေတာအဲ့တော့မှကျွန်တော်တို့อ่ะကိုကနားလဲလာတဲ့ခါကျသိပ္ပံပြင်းလို့ကျွန်တော်ကမြားတွေပြဘာပြဆိုလူတွေနားလဲဆိုတင်လိုက်တာအဲ့အဲ့လိုတင်လိုက်တာအဲ့ကျနားလဲဟိုမှာကျွန်တော်မင်းအောင်စံပင်ကြီးကတအားစံပင်ကတအားမြင့်နေတယ်ကျွန်တော်တို့မှာနော်အဲ့အဲ့လိုဖြစ်လို့ပါအဲ့အားလေးတွေကြောင့်နော်ဟုတ်ပါပြီအဲ့တော့ဒါလေးခုနကတော့လေကျွန်တော်တို့အဲပြန်ပြီးတော့ဖတ်ပြပြီးတော့ဖတ်တော့ဖတ်ပြပါဦးမယ်အဲ့တော့စာမျက်နှာ52မှာပါအဲ့တော့ဒုက္ခလက္ခဏာထင်လင်းတဲ့ဒုက္ခနမိတ်ပျောက်ခြင်းတဲ့အမှန်ရှိသောဓာတ်တို့အတွက်အနိစ္စမှုဒုက္ခမှုဖြစ်လာသည်ရှိတော့တဲ့ပုဂ္ဂိုလ်တတ္တဝါဟူသောအနိစ္စနမိတ်ဒုက္ခနမိတ်တို့သည်အနည်းငယ်မြတ်ခုခံခြင်းကမတက်နိုင်အဘဲကြောင့်ဆိုတော့အရှိတရားမဟုတ်တော့ကြောင့်ဒီတဲ့ကျွန်တော်ပုဂ္ဂိုလ်တ attva ဆိုတော့တကယ်အရှိတရားမဟုတ်ပါဘူးဒါကြောင့်မလို့ဒီကျွန်တော်တို့ဟုတ်လားနေဆနမိတ်ဒုက္ခနမိတ်တရားတကယ်ဖြစ်လာလို့ရှိရင်အနေဆဒုက္ခတွေတကယ်ဖြစ်လာလို့ရှိရင်ဘလို့မှခုခံနိုင်ခြင်းမတက်နိုင်ဘူးတဲ့ဟုတ်လားကျွန်တော်တို့ဤကားတဲ့ဘယထေနဒုက္ခဟူသောပတ်နေအညီတဲ့ခဏမဆက်ဖြစ်ပြနေသည့်အတွက်ပထဝီ၌ကြောက်မဲ့ဖွယ်သောဒုက္ခလက္ခဏာကိုပြဆိုခြင်းသည်ပထဝီဓာတ်ကိုပြတော်လဲခန္ဓာ၅ပါးတစ်လုံးသည့်ဖြစ်မြဲဓမ္မတာဖြစ်၍အာဘောတေဇောဝါယောဝေဒနာတညာစေနာဝิญဉ္ဇဉ်တို့သည်လဲပထဝီ၌တစ်လုံးတည်းပါဝင်လေ၏အထူးမူကားတဲ့ပထဝီကိုအရင်ခံ၍ဖြစ်ရသောဒုက္ခမျိုးအာဘောကိုအရင်ခံ၍ဖြစ်ရသောဒုက္ခမျိုးအစရှိသည်ဖြင့်အရင်ခံမျှတာကွဲပြားကြ၏ဤကားတဲ့ခန္ဓာ၅ပါးတို့ဤဒုက္ခလက္ခဏာပထမကံသည်တဲ့ဒီနားလေးမှာပြောချင်တာကကျွန်တော်ကဒါလေးကိုသတိအမြဲတမ်းပေးချင်ပါတယ်ဟိုဉာဏ်ကသိသိပုံလေးပါလွယ်လွယ်လေးပါကျွန်တော်တို့ကဥပမာမာတွေကိုသိတယ်ပေါ့နော်ပြော့တွေကိုသိတယ်ပူတွေကိုသိတယ်ဆိုတော့ပူတယ်လို့လုံလိုက်ကြတယ်အဲ့ဒီပူတာဝิญဉ်ပေါ်မှသိတာပါဝิญဉ်မပေါ်ရင်မသိဘူးဒါကကျွန်တော်ကအမြဲတမ်းသတိထားစေချင်ပါတယ်။ကျွန်တော်တို့တစ်ခုတစ်ခုအတိတိုင်းကဝิญဉဉ်ပေါ်တယ်။ဝิญဉဉ်မပေါ်ရင်ကျွန်တော်သိခွင့်မရဘူး။ကျွန်တော်တို့ကအဲ့ဒီဝิญဉဉ်ပေါ်ပါလားလို့နောက်ကသတိလေးအောင့်မေ့စေချင်တယ်။ကျွန်တော်တို့ကတစ်ခုတစ်ခုအတိတိုင်းကဝิญဉဉ်ပေါ်ပါနဲ့ဘာမှမသိဘူး။အခုကကျွန်တော်တို့ကအမှုမဲ့အမှတ်မဲ့လေးနေတတ်တယ်။ပူတယ်ဆိုရင်ကာယဝิญဉဉ်နဲ့တကယ်ထိမှကာယဝิญဉဉ်ပေါ်မှပူတာသိတာ။ကာယဝิญဉဉ်ဆိုလည်းကိုယ်နဲ့ထိမှလက်နဲ့ထိမှလွယ်အောင်ပြောရင်မျက်စိနဲ့ကြည့်လို့ကျွန်တော်တို့ကကာယဝิญဉ်ဘယ်တော့မှမပေါ်ဘူးမျက်စိနဲ့ကြည့်လို့ချင်းစက္ကုဝิญဉ်ပဲပေါ်တယ်စက္ကုဝิญဉ်ပူတာဘယ်တော့မှမသိဘူးအဲ့ဒါကကျွန်တော်တို့တစ်ခုခုစိတ်ထဲမှာပေါ်လာလို့ရှိရင်မျက်စိကမြင်လိုက်ပူတယ်လို့အရင်ဆုံးပထမကျပေါ်ရပါတယ်ကျွန်တော်ကအဲ့ဒါဘယ်ကပေးနေတော့တညာပေးတာပါပူတယ်ဆိုရင်မျက်စိနဲ့ကြည့်လို့ပူတယ်ဆိုတော့ဘယ်ကပေးရတော့မနှောကတညာအငွေ့တွေထွက်နေတယ်အဲမီးပိုကြီးပေါ်တည်ထားတဲ့အောက်ကလည်းမီးတွေနဲ့အပေါ်လည်းရေတွေလည်းဘူဘူငွေ့တွေထွက်နေတယ်ဆိုအခုကဝေးဝေးရဲ့ကြည့်ကို့မှာဘာမှအဲ့ရအပူချိန်နဲ့မတိသေးဘူးမြင်လို့ရပါတော့အဲ့ယူပူတယ်လို့ထင်ပါတယ်အဲ့ဒါဘုရားပြောဆိုတညာပေးတာပါမနှောကဒီလိုသိရပါမယ်ကျွန်တော်တို့ကဩဒါငါဒီပူတယ်လို့သိတာမနှောကတညာပါလားအဲ့ဒီမှာကို့မှာအပူတယ်လည်းတစ်ခုမှမရသေးပါဘူး
ဟုတ်လားအဲ့လိုလေးတွေစတင်ပြီးတော့ဘာကိုပယ်နိုင်တာလို့ဆို negative တွေကိုစတင်ပယ်တာကျွန်တော်မဟုတ်တာတွေသိသိနေတယ်မဟုတ်တာတွေကိုစတင်ပယ်လာဟုတ်တာကဘာလို့ဆိုစကုဝိညာဉ်နဲ့မြင်တာတော့အစင်းပေါ့အစင်းကတော့ပြုံးတယ်မြင်မြင်မှမြင်မှအောင်ပါပါဟုတ်လားကိုကနှလုံးသွင်းလို့ရကျင်တော့ရမယ်မရကျင်လည်းမရဒါပေမဲ့ဘာတော့ပယ်လဲ negative တော့ပယ်နိုင်လာပြီ negative ပယ်နိုင်တဲ့သတိကနေတာမဟုတ်ဘူး positive ကိုမရကျင်နေအောင်ကျွန်တော်ပြောပြတာ negative ကိုတော့ပယ်နိုင်အောင်ကြိုးစားပါဟုတ်လားမဟုတ်တာတော့အရင်သိအောင်ကျွန်တော်ကကြိုးစားဟုတ်လားကျွန်တော်ဟိုရန်ကုန်မှာကျွန်တော်တို့ကျွန်တော်ဆရာကြီးဥဆုံးမြင့်မှာအဲဒီတော့ဟုတ်လားဟိုတော့လည်းဒီမှာမိုးနေလောက်တာပါဆရာကြီးနဲ့ဒီမှာကျွန်တော်အဲ့နေမလာနိုင်လို့ပါဆရာကြီးနဲ့ခင်ပါတယ်တရားတွေပြောရင်လည်းဆရာကြီးကဘာပြောလဲဆိုတော့ကျွန်တော်နဲ့တွေ့တဲ့အချိန်မှာတရားတော့မဟုတ်ပါဘူးသူကငါအကြောင်းသားတွေကွာတဲ့အောင်းလဲပေးကျင်နေတဲ့အကြောင်းသားတွေအဲ့တော့နောက်ဆုံးတော့ကောဒီကောင်ခဏကြည့်အောင်နောက်ဆုံးထွေးအောင်တော့ကဲမင်းအဲ့ဒီယောဂမင်းမတက်နိုင်ဘာလုပ်မလဲတော့အဲဆရာရှိလွတ်မယ်အဲ့ဆရာရှိလွတ်မယ်ဆိုတဲ့ဟိုဒီကောင်အောင်ပေးလိုက်တာပဲအဲ့လောက်သိရင်ကိုမစိုးဘူးလေဆရာရှိလွတ်မယ်ဆိုတာပေါ့လေပြောချင်တာပြောအမားတော့မလုပ်တော့ဘူး negative တော့ပယ်နိုင်တယ်ဟုတ်လားတော့ဆိုတော့မလုပ်ဘူးဟုတ်လားသူ negative တော့ပယ်နိုင်တယ်မဟုတ်တာမလုပ်ပြောချင်တာဒါလေပြောတာဟုတ်လားကျွန်တော်တို့ negative ပယ်နိုင်ရင်ကိုမစိုးဘူးဟုတ်လား positive မသိချင်နေဘာလုပ်ရမလဲသိနေမဟုတ်တာမလုပ်ရင်ကိုမစိုးဘူးကျွန်တော်တို့မှာဟုတ်လားဒါကိုပြောချင်တာတခါကျဟိုစာရင်းလို့ပြောနေတခါကျတကယ်မမမိဘူးဟုတ်လားကျွန်တော်တို့ကဆရာကြီးကိုသွားတရီရတယ်မင်းမလို့မလို့တဲ့ဘာလို့ဆရာရှိပို့မယ်ဒါအဲ့လိုရပြီကွာကျော်တာအောင်ပေးလိုက်တာနောက်ဆုံးမထူးလေအဲ့လိုပြောပြတာဆရာကြီးကနော်ဆရာကျွန်တော်အဲ့တိုင်းမှာပဲရေးကြည့်တာကကျွန်တော်က positive ကိုမသိကျင်နေအောင် negative ကိုပယ်နိုင်တဲ့သတိရှင်ကိုမစိုးကျွန်တော်တို့မှာကျွန်တော်ကတခါကျလောဘတအားကြီးတာပဲဟို positive တွေကိုယုတ်တည်နေနေဖြစ်ဖြစ်နေတအားတွေးကျင်တာကနာနေတယ်မဟုတ်ကို့မှာ negative တွေရှိတယ်ကို့မှားနေရတယ်အဲ့မှားနေတဲ့ဟာတွေကိုပဲဟာဒါကမဟုတ်ပါလားလို့သိလို့ရှိရင်ကိုဒါတော်တော်ကောင်းလာပြီကျွန်တော်တို့မှာတတိယကျွန်တော်တို့ရဲ့တတိယနော်အဲကျွန်တော်တို့ကတခါတည်းကဟိုဘက်ကိုတအားရောက်သွားတယ်ဟုတ်လားရောက်သွားတယ်ကိုကနော်အဲဒါလေးလည်းဟိုပြုလို့ပါကျုံလို့ကျွန်တော်ဒီဖြတ်သန်းနေတဲ့အချိန်လေးတွေမှာကျွန်တော်ဒါတွေအများကြီးတွေ့လာရတယ်ဟုတ်လားအဲအခုနောက်ပိုင်းနေပါပေါ့နော်ကျွန်တော်တို့အဲ့တော့ကျွန်တော်စပြီးတော့ဟိုတရားတွေဒီလိုကလည်းကျွန်တော်အမြဲပြောပါတယ်ဒီရင်တော့ကျွန်တော်ဒီလိုကြမ်းကြီးမြင်မာနေတာပေါ့တော့ကျွန်တော်ကွန်ပဲလောက်လာတယ်အဲ့ပေါ်မတန့်ရက်ကြည့်လိုက်ခြေတော်မှာကာယဝိညာဉ်မှာမာတာတအားသိတာဒီခြေတော်မှာစီစကုဝိညာဉ်မှာအဲ့ sensation မရအောင်ကျွန်တော်စတင် realize ဖြစ်သွားတာဩကာယဝိညာဉ်မှာပေါ်တဲ့ဒီမာတာကကာယဝိညာဉ်ပဲသိတာဟုတ်ပထဝီသွားမာတယ်ဆိုတာအဲ့ကာယဝိညာဉ်ကသိတာစကုဝိညာဉ်ကကျွန်တော်မရမသိဘူး negative ကိုကျွန်တော်စတင်ပယ်နိုင်တာစတင်ပြီးတော့အဲ့တတိဖြစ်လာတာကျွန်တော်တို့အဲ့လောက်တစ်စင်းကြီးတက်ပါ step by step လေးတွေသွားလို့ရှိရင်ပို့ပြီးတော့ကိုယ့်အတွက်အကျိုးများပါပါကိုယ်ကလောတတ်ပါလေကျွန်တော်တို့ကနော်အဲ့တော့ဒီနောက်တစ်ခုကလည်းကျွန်တော်ဒါလေးကိုအမြဲတမ်းသတိပေးပါတယ်အခက်ကြီးမဟုတ်ပါဘူးနေ့စဉ်ကျွန်တော်တို့ဂျုံနေရတာပါဒီဇပွဲပေါ်မှာနေ့စဉ်ထားနေကြရေးဘူးလေးထားနောက်တစ်ခါသွားကြည့်ကိုကြီးရဲ့ကြောင့်မရှိတော့ပါဘူးဒါပေမဲ့အဲ့ဒီအချိန်မှာဘာပဲမြင်တာဇပွဲပဲမြင်ပါတယ်အဲ့မှာပထမဆုံးလာမှာပါဟာရေဘူးဘယူလူယူသွားလဲဆိုတာ3လေးတော့ပြန်ပြန်ဟောအခုချိန်မှာတော့ဇပွဲပေါ်မှာဘာမှမရှိဘူးပစ္စုပ္ပန်ဂိုင်လေးကိုသတိတွေကျွန်တော်တို့မအောင်မိတတ်ပါဘူးပစ္စုပ္ပန်ဂိုင်ပစ္စုပ္ပန်ဂိုင်လေးတွေကို3လေးတွေအခုမြင်တဲ့ချိန်မှာငါတော့ဇပွဲပေါ်မှာတော့ဘာမှမရှိဘူးဇပွဲပဲမြင်တယ်ဒီရေဘူးဆိုတာကအတိတ်တညာပါသွားပါပြီအဲ့တော့စကုဝိညာဉ်ပေါ်ဂိုင်ကိုအောင်မိနိုင်သတိရှိပါတယ်ဒါကစကုဝိညာဉ်ပေါ်ကဩဒီချပေါ်မှာအခုအချိန်မှာတော့ဘာမှမရှိတော့ဘူးလို့သတိလေးထားကြည့်ပါဟုတ်လားရေဘူးဆိုတာအတိတ်တညာပြန်သွားပါပြီမနောကဒီပေါ်မှာရေဘူးဆိုတာသူအရင်တော့ယူထားတဲ့တညာပါအဲ့တော့ကျွန်တော်တို့ကတညာတွေကတိတ်ရှိထွက်လွန်းတယ်ကျွန်တော်တို့ကသတိကလုံးဝမရှိဘူးကျွန်တော်တို့ပါအဲ့ဒါကိုအလွန်နဲ့ view site ကြည့်ပါကျွန်တော်တို့ပါနေ့စဉ်အိမ်မှာတွေ့ရပါတယ်ဒီကိစ္စလေးတွေကဟုတ်လားအဲ့ဒါတခါလေးကျအိမ်ပြန်လာလေအများနဲ့အမတယောက်မှမရှိကြဘူးဘယ်သွားလဲအမမြင်နေတဲ့ပြစ်ဆုပ်ပံတော့မသိသေးဘူးသူကဒီအိမ်ကလူတွေဘယ်သွားလဲဆိုတော့တညာရင်ထွက်လာတာပဲကျွန်တော်တို့ကဟုတ်လားကျွန်တော်တို့ကအဲ့ဒီဟာလေးကိုနည်းနည်းဂယူးဆိုင်ပါတညာကရှေ့ထွက်လွန်းနေတယ်ကျွန်တော်တို့ပြစ်ဆုပ်ပံไก่လေးတွေမှာတတိလေးရှိအောင်ကြိုးစားကြည့်ပါဒါဟုပဲမာသီဆရာတော်ဖျက်ရမြင်မြင်နဲ့မှတ်ကြားကြားတယ်မှတ်ဆိုတော့ကျွန်တော်တို့ကတရားမဟုတ်တဲ့လို့ကိုယ်ပေါ်ရတယ်ကိုယ်ကမထည့်နိုင်ဘူးကိုကျွန်တော်တို့က
ဟုတ်လားတတိလေးနဲ့ဘလို့ထားရမှာကျွန်တော်ကမသိဘူးဟောမြင်ငိုက်မှာတော့ငါအခုဒါပဲမြင်နေတယ်ကျွန်တော်ငါမနှောကကျွန်တော်ဟာအိမ်မှာဘလူရေမရှိကြောက်လဲဘယ်သွားကြလဲဆိုတော့ဒါတညာတွေဘောကုန်ပြီတညာရှေ့ထွက်ကုန်ပြီကျွန်တော်တို့ကဟုတ်လားအခုပြစ္ဆုတ်ပံကကျွန်တော်တတိလေးလွတ်ကုန်ပြီပြစ္ဆုတ်ပံမှာမြင်ငိုက်ကြားခဲ့တယ်ကိုကျွန်တော်တို့နှလုံးမသွင်းနိုင်တော့ဘူးဆိုတာလေးတွေကဒါကဟုတ်လားကိုယ့်ရဲ့လက်တွေ့ဘဝထဲမှာဒီနေ့စဉ်သုံးလို့ရနေတာပါလေနော်ဒါလေးလည်းသတိပေးကြပါလေနောက်တစ်ခုကကျွန်တော်အဲ့ဒီအလေးကိုအမြဲပြောပါတယ်ဒီပေါ်မှာပစ္စည်းမရှိဘူးဆိုတာလေဆရာကြီးဦးရွှေအောင်ပြောတယ်ဆရာကြီးကဒသနသိဆံပါတယ်ရှိမရှိကိုမင်းဘာနဲ့သိလဲတဲ့ရှိမရှိကိုကျွန်တော်တို့ကအသိနဲ့ပဲတည့်တည့်ပြလို့ရပါတယ်တဲ့ဆရာကြီးကဒီပစ္စည်းတစ်ခုရှိတယ်မရှိဘူးဆိုဘာနဲ့တည့်တည့်ပြတာအသိနဲ့ပဲတည့်တည့်ပြရတယ်အဲ့မှာဝิญဉ်ဖြစ်မဖြစ်နဲ့ကျွန်တော်ကတည့်တည့်ပြတာအဲ့ဒီပေါ်မှာကျွန်တော်ရေဘူးလေးရှိတယ်ရေဘူးမရှိဘူးလို့သိတာကအဲ့ရေဘူးမရှိဘူးလို့သိတာရေဘူးနဲ့ပတ်သက်တဲ့ဝิญဉ်မဖြစ်မလားကျွန်တော်တို့မှာနော်ရှိတယ်လို့သိတာကဥပမာရေဘူးရှိတယ်လို့အခုမြင်နေရတယ်ကဒီမှာရေဘူးရှိတယ်ရေဘူးရှိတယ်ဆိုတာကဒီရေဘူးနဲ့ပတ်သက်တဲ့ကျွန်တော်ဘာဖြစ်သွားတာဝิญဉ်ဖြစ်သွားတာဒီရေဘူးနဲ့ကျွန်တော်ဒီဘက်ကစကုဝิญဉ်နဲ့တိုက်သွားတာတိုက်သွားတော့စကုဝิญဉ်ဖြစ်တဲ့အတွက်ဒီရေဘူးနဲ့ဒီဘက်ကမျက်စလုံးနဲ့တိုက်လို့စကုဝิญဉ်ဖြစ်တဲ့အတွက်ရေဘူးရှိကြောင်းကိုသိတာရေဘူးရှိကြောင်းကိုဘယ်လိုသိလဲဝิญဉ်ဖြစ်လို့သိတာစကုဝิญဉ်ဒါတဒနာဆံပါတယ်ဆရာကြီးကဒါပေမဲ့ဒါစိတ်ဝင်စားဖို့လည်းကောင်းပါတယ်ရှိတယ်မရှိဘူးဘာနဲ့တက်တူပြလဲဝิญဉ်ဖြစ်မှတက်တူပြလို့ရတာရှိတယ်ဆိုတာဝิญဉ်သူနဲ့တိုက်မျက်စုံနဲ့တိုက်ပြီးတော့ဘာဖြစ်တော့ဝิญဉ်ဖြစ်တော့ဝิญဉ်ဖြစ်လို့ကျွန်တော်ဘာလို့သိတာရှိတယ်လို့သိတာအဲဒါပဲကျွန်တော်မရှိဘူးဆိုရလဲကျွန်တော်ကဒီပေါ်မှာသူနဲ့ဝิญဉ်သူကမရှိတဲ့အတွက်ကျွန်တော်စကုဝิญဉ်နဲ့တော့စကုဝิญဉ်လည်းတိုက်လို့မရတိုက်လို့မြန်ကျွန်တော်အဲ့ဝิญဉ်မဖြစ်ဘူးအဲ့ဝิญဉ်မဖြစ်တာကိုပဲကျွန်တော်မရှိဘူးလို့ပြောလိုက်တာအဲ့ဝิญဉ်မဖြစ်တဲ့အတွက်ဒီပစ္စည်းမရှိဘူးဒီပစ္စည်းရှိတယ်ဆိုတာအဲ့ဟာနဲ့ပတ်သက်ပြီးဝิญဉ်ဖြစ်လို့ရှိတယ်အဲ့တော့အဲ့ပစ္စည်းမရှိဘူးဆိုတာအဲ့ဟာနဲ့ပတ်သက်တဲ့ဝิญဉ်မဖြစ်လို့မရှိဘူးတဲ့အဲဆရာကြီးကအဲ့တော့အဲ့နားတယ်မရဘူးဘယ်ထိတဲ့လဲတော့နိဗ္ဗာန်ကိုလည်းရှိတယ်မရှိဘူးဆိုတာမဉ္ဉဏ်ဖြစ်မှာပဲမဉ္ဉဏ်နဲ့ပဲတည်တည်ပြလို့ရတယ်မဉ္ဉဏ်မဖြစ်ဘဲနဲ့လေအဲ့နိဗ္ဗာန်ကိုရှိတယ်လို့ကျွန်တော်ပြောလို့မရဘူးဟုတ်လားမဉ္ဉဏ်ဒီပစ္စည်းရှိတယ်ဆိုတာဒီပစ္စည်းနဲ့ဒီဘက်ကမျက်စိနဲ့တိုက်လို့စကုဝิญဉဏ်ပေါ်မှာဒီပစ္စည်းရှိတယ်ဒီပစ္စည်းရှိကြောင်းကဘာနဲ့တည်တည်ပြရလဲဆိုတော့သူနဲ့ပတ်သက်တဲ့စကုဝิญဉဏ်ဖြစ်လို့စကုဝิญဉဏ်ဖြစ်လို့တည်တည်ပြရတယ်ဒီဝิญဉဏ်နဲ့ပဲတည်တည်ပြရတာအဲ့တော့နိဗ္ဗာန်ဆိုရလဲနိဗ္ဗာန်ကိုသိဖို့ကမဉ္ဉဏ်နဲ့ပဲတည်တည်ပြလို့ရတာမဉ္ဉဏ်ဖြစ်မှမဲ့စိတ်ဖြစ်မှပဲနိဗ္ဗာန်နဲ့တည်တည်ပြလို့ရတာအဲကျွန်တော်တို့ကတော့ဘုရင်နိဗ္ဗာန်ကိုဘာနဲ့မှတည်တည်ပြလို့မရဘူးဟုတ်လားအဲဆရာကြီးကဒသနဝိနဲ့သူအစင်းကတအားမြင်တယ်ဆရာကြီးဥရှိရောကဟုတ်လားရှိတယ်မရှိဘူးဆိုတော့သူကစတဲ့ပြောဝิญဉ်နဲ့ပဲအတိနဲ့ပဲတည်တည်ပြလို့ရတယ်တဲ့ရှိတယ်မရှိဘူးကဘာနဲ့ပဲတည်တည်ပြလို့ရတယ်အတိနဲ့ပဲတည်တည်ပြလို့ရတယ်သူကဒါလေးတွေဒါတော့ကျွန်တော်ပိုရှင်းပြလိုက်တာပေါ့နော်ဆရာကြီးကတော့အဲ့တော့အဲ့လိုလေးတွေပြောပါတယ်အဲ့တော့ပြောကျင်တာကကျွန်တော်ကဘာပြောကျင်လဲဆိုတော့ကျွန်တော်တို့မှာတခုကိုသိတယ်ဆိုတိုင်းကတခုကိုရှိချောင်းသိတယ်ဆိုတဲ့ကဘာပါနေတော့အတိပါပါနေဝิญဉဉ်ဘာပါနေပါလဲဒါလေးလေသတိထားကြည့်ပါဟုတ်လားတခုကိုသိတိုင်းသိတိုင်းကဝิญဉဉ်မပေါ်ဘဲနဲ့ဘာမှသိလို့မရဘူးကျွန်တော်တို့ကရုပ်ကိုသိတယ်ဆိုတာလဲအဲ့ရုပ်ဆိုလို့သိဖို့ဆိုတာလဲဝิญဉဉ်တခုပေါ်ရမယ်ကျွန်တော်ကအဲ့ရုပ်ကိုသိဖို့ကဘာပေါ်အောင်ပါဝิญဉဉ်ပေါ်မှရမှာဝิญဉဉ်မပေါ်ရင်ရုပ်လိုကိုကျွန်တော်ဘယ်လိုမှသိလို့မရဘူးအဲ့တော့ကျွန်တော်ကနောက်ကျဉာဏ်ထဲမှာလေဒီဝิญဉဉ်ပဲပိုင်းတွေကိုစတင်သိသိနိုင်လာတယ်ဝิญဉဉ်ပဲပိုင်းတွေကိုသိသိနိုင်လာတယ်အဲ့အဲ့တော့ဒီဝิญဉဉ်လေးတွေသိသိကြည့်ပါသတိအားကောင်းရင်တော့ရရလာတယ်သဘောပေါက်လာတယ်ကျွန်တော်တို့ကဟုတ်လားအခုကျွန်တော်ပြောတာအရှိကိုဘာနဲ့သက်သက်ပြအောင်အတိနဲ့သက်ပြတယ်ဆိုတာဝิญဉဉ်ရှုတော့မှာပါဝิญဉဉ်တွေကိုကျွန်တော် approach လုပ်ကြတာပါကျွန်တော်တို့ဘလို့ချင့်ကြက်ကြလဲဆိုတာဒါလေးတွေလည်းဒါဟိုကြုံလို့ပါကျွန်တော်ဆရာကြီးလည်းစာရည်လည်းဖတ်ရင်းနဲ့ဒါလေးလည်းတင်ပြပေးတယ်ပါဟုတ်ပါအဲ့တော့ကျွန်တော်တို့ဒုက္ခလက္ခဏာအိဒုတိယကံနဲ့နော်ဒါလေးတစ်နက်ဖတ်ပြပါမယ်ဟုတ်လားဒုက္ခလက္ခဏာအိဒုတိယကံပြက်မှုသာယုံနဲ့အိပဂရိသဘောတဲ့ရေဥပမာတဲ့ရေမြည်သည်နိမ့်ရာသို့စီမြဲဓမ္မရာဤတဲ့အထက်သို့ဆန်တက်စီလို့သောပြုပြင်မှုအစွမ်းအားလျော်စွာဆန်တက်ဤတဲ့ပြုပြင်မှုအစွမ်းကုန်လင်နိမ့်ရာသို့သွားမြဲမှရေဤဓမ္မရာဖြစ်ဤတဲ့ထို့အတူခန္ဓာ၅ပါးယုံ nant တရားခန္ဓာ၅ပါးယုံ nant တရားတို့ဤဖြစ်မှုပြက်မှုတို့တွင်ပြက်မှုသည်ကဓမ္မရာဤတဲ့ယုံ nant တို့ဤပဂတိသဘောဤတဲ့ရေသည်နိမ့်ရာသို့လျှော့ကြတဲ့ကဲ့သို့
အနေဆဓမ္မမျိုးတို့ကိုနေဆဖြစ်အောင်ခုခံခြင်းကမတက်ကောင်းတဲ့ဖြစ်မှုသည်ယုံနံတရားတို့ဤဓမ္မရာမဟုတ်တဲ့ပြုပြင်မှုနှင့်ကင်း၍ဖြစ်နိုင်သောပဂတိသဘောမဟုတ်ဘူးတဲ့ပြက်မှုသည်သာယုံနံတို့ဤပဂတိသဘောသည်တဲ့ဤစကားကိုဇာတိပစ္စယဇရာမရဏံဟုဟောတော်မူသောကြောင့်ပြက်မှုသည်ဖြစ်မှုကပြုပြင်ပေးမှရှိနိုင်၏ဖြစ်မှုမရှိလျှင်ပြက်မှုလည်းမရှိနိုင်ထို့ကြောင့်ပြက်မှုကိုပဂရိဓမ္မရာဟု၍မဆိုသင့်ဟုသောဒနာရှိ၏တဲ့အမှဖြစ်ပြီးမှသာပြက်လို့ရတယ်မဖြစ်ဘဲနဲ့ပြက်လို့မရဘူးဆိုပြီးတော့ဟုတ်လားဒါမှမဟုတ်ဒီပြက်တာကဟုတ်လားပဂရိဓမ္မရာလို့မဆိုသင့်ဘူးတဲ့ဖြစ်မှပဲသူကပြက်ခွင့်ရှိတာမဖြစ်ရင်ပြက်လို့မရဘူးဒါကျွန်တော်တို့ကပြန်ပြီးတော့ကောင်တာပေါ့နော်ပြန်ဝေဖန်တာပါအဲ့ဒါကိုပြန်ရှင်းပြပါတယ်အမှန်မှားတဲ့ပြက်မှုကိုပဂရိဓမ္မတာဟုဆိုသည်ကားတဲ့ဖြစ်မှုရှိလျင်ပြက်မှုရှိမြဲအမှန်ဖြစ်၏တဲ့ပြက်မှုရှိလျင်တဲ့ဖြစ်မှုရှိမြဲကဓမ္မတာမဟုတ်ဘူးတဲ့ထို့ကြောင့်ပြက်မှုကိုသာပဂရိဓမ္မတာဟုဆိုသည်တဲ့သူအလှဲ့ပြောင်းလေးတွေတိတ်တိမ်မွေးတာပဲဖြစ်မှုရှိလို့ရှင်ရပြက်မှုကအမြဲရှိမယ်ပြက်မှုကဓမ္မတာပဲဒါပေမဲ့ပြက်မှုရှိလို့ဖြစ်မှုတော့ရှင်းရှင်းပါရှင်းပါဘာလို့တော့ယဟန်နာတွေလေပရိနိဗ္ဗာန်လည်းပြုပြီးတော့ပြက်မှုရှိလေဖြစ်မှုရှိသေးလားမရှိတော့ဘူးဒါမှမဟုတ်ဓမ္မတာလို့ဆိုလို့မရဘူးဖြစ်မှုရှိလို့ကတော့ပြက်မှုကအဲရှိနေပါပဲဓမ္မတာပဲအဲကျွန်တော်ကဒါပဂတိသဘောပဲကျွန်တော်ကဒီလိုနားလေရပါမယ်နော်အဲ့တော့ယုံနံတို့ဤပဂတိသဘောယုံနံနှစ်ပါးတို့ဤဒုက္ခအဖို့ကဓမ္မတာဒီတဲ့ကျွန်တော်ကဒုက္ခအဖို့ကတော့ဓမ္မတာပဲတဲ့ယုံနံတို့ဤပဂတိသဘောဒီတဲ့ရည်ဤနေရာတို့ကြာတကဲ့သို့ဒီတဲ့ဒုက္ခအဖို့ကယုံနံတို့ဤဓမ္မရာမဟုတ်တဲ့ပြုပြင်မှုနှင့်ကင်း၍ဖြစ်နိုင်သောပဂတိသဘောမဟုတ်ဘူးတဲ့စံတက်မှုသည်ရည်ဤပဂတိသဘောနှင့်စံကျင်ဘက်ဖြစ်တကဲ့သို့ဒုက္ခအဖို့သည်လည်းယုံနံတို့ဤပဂတိသဘောနှင့်စံကျင်ဘက်သာဒီတဲ့ဒါမှမဟုတ်ယုံနံလို့ပြောတဲ့ပဂတိသဘောကတော့ကျွန်တော်ဒုက္ခဘက်သွားမှာပဲအဲ့တော့ကိုယ်ခန္ဓာကိုယ်ကျွန်တော်ဟုတ်ကဲ့မလို့ပြောပြစ်ထားကြည့်ပါလားချမ်းသာမလားဆင်းရဲမလားသူဆင်းရဲမှာချမ်းသာမှာဘာလို့ပြုပြင်ပေးနေလဲသူ့ကိုကျွန်တော်တို့ကဟုတ်လားသူ့ထမင်းမကျွေးမဲ့ထားပါလားဆင်းရဲတာသိရတယ်ဟုတ်လားအဲချမ်းသာဘာလို့ပဲကျွေးပြရတာပဲကျွန်တော်တို့ကကျွေးဘူးကဒီတိုင်းမရဘူးလေပတ်စံနဲ့ဝယ်အောင်မှချက်ရပြုတ်ရအောင်မှကျွန်တော်တို့ကနော်ဒီဟာလေးတွေကဒီဟာလေးတွေကတဖြည်းဖြည်းဟုတ်လားဆရာတော်ကြီးကတင်ပြတတ်တာပါခန္ဓာ၅ပါးဒုက္ခစင်စဲဖြစ်ပုံခန္ဓာ၅ပါးတို့သည်ဒုက္ခမျိုးလောဒုက္ခမျိုးလောဟုသိလို့သောပြုပြင်မှုတို့ကိုဉာဏ်နဲ့ပယ်ရှားကြည့်ရာဤတဲ့ပြုပြင်မှုကြောင့်တရားပွဲဖြစ်ရ၏တဲ့ပြုပြင်သောလောက၌ပဂတိအမျိုးမျိုးသည်အချင်းအချိုမျိုးသည်ပဂတိအချိုမျိုးသည်အချင်းဖြစ်ရ၏တဲ့ပဂတိအချင်းမျိုးသည်အချိုဖြစ်ရ၏တဲ့ယွန်ရှာဝေယဝတ္တကျတ္တငါအမဲတို့သည်လည်းစီစာစသည်ဖြင့်ချက်ပြုတ်မွန်းမှန်ပြုပြင်မှုကြောင့်အမောအမြတ်ဖြစ်ရ၏တဲ့ကျွန်တော်တို့ဒုက္ခဖြစ်ဖို့ကတော့ပြုပြင်ပေးမှရပါမယ်မပြုပြင်တော့ဒုက္ခပဲဟုတ်လားဒုက္ခကိုနည်းနည်းညင်ထဲမှာပို့ပြီးတော့သဘောပေါက်လာအောင်ပေါ့နော်ဆရာတော်ကြီးကတင်ပြပေးတာပါနော်စာမျက်နှာ54ပါပါအဲ့တော့ပြုပြင်မှုသည်ပဂတိသဘောကိုဖုံးလွှမ်းနိုင်၏တဲ့ပြုပြင်မှုကိုညင်နဲ့နှုတ်ပယ်ကြည့်မှသာပဂတိအတိုင်းထင်ရှားစွာပေါ်လွင်နိုင်၏တဲ့နော်အဲ့တော့ကျွန်တော်တို့ကဒီပြုပြင်မှုရှိနေလို့သာလေဘာဖြစ်နေလဲဒုက္ခပြုပြင်မှုမရှိလို့ကျွန်တော်ဒီခန္ဓာ၅ပါးပြစ်ထားရင်တော့သူ့ရဲ့ပဂတိသဘောပါတော့ဒုက္ခပဲအဲ့တော့ခန္ဓာ၅ပါးကိုဒုက္ခလို့နှလုံးသွင်းပါဘာမှမခက်တော့ကိုယ်တိုင်သဘောပေါက်လာပြီကျွန်တော်တို့အခုလို့ကိုဟလာတာယာဝယ်လို့ဖြစ်အောင်မလုပ်နေရတာပြုပြင်နေရတာလေပြုပြင်နေလို့ပဲဒီခန္ဓာ၅ပါးပြစ်ထားပါလားကဲအဲ့တော့ဒီခန္ဓာ၅ပါးကိုဆင်းရဲတဲ့ဆိုတာဟလာအထူးကိုညင်ထဲမှာဆုံးဖြတ်ချက်ကြားလို့ရလာပြီကျွန်တော်တို့ဟလာနှုတ်မညင်ဟာယုံနေတဲ့ဒုက္ခကြီးဆိုတာစိတ်ထဲမှာဟိုတိတ်ပြီးတော့ဟိုဘဝင်ကမကြအကျင်ဘူးကိုကိုနေရတဲ့ကြချမ်းသာတယ်လို့ချမ်းသာမှာပေါ့အဲရကွန်လေးဖွင့်တာဟိုပြုပြင်ပေးထားတာဟိုစားတော့ကောင်းလေးနဲ့ကျွန်တော်ကဒီတော့အဲ့လိုမှမစင်းသားတာဟုတ်ဟုတ်လားပြုပြင်ပေးနေလို့ကိုကောင်းနေထင်းနေကြတာမပြုမပြင်ပဲပြစ်ထားလို့ရတော့ဟာသူ့သဘောကပဂရီသဘောကခန္ဓာရဲ့ပဂရီသဘောကစင်းရဲပဲဆိုတာညင်ထဲမှာနည်းနည်းထင်ရှားတော့တာပေါ့နော်လွယ်လွယ်ကူကူနဲ့မပင်မပန်းမဲနဲ့ကျွန်တော်တို့မှာညင်ကသဘောပောက်သွားတာပါနော်ဟုတ်ပါပြီခဏိတော့ဒီလောက်ကိုတော်ပါပြီကျွန်တော်နောက်ပတ်မှာဆက်ပါမယ်เนาะအဲ့တော့ဗုဒ္ဓသာသနာစိတံအတိတ်တူ၃ချိန်လေးကျုပ်ဆိုပြီးတော့ဓမ္မပွဲလေးကိုသင်ရဗုဒ္ဓသာသနာစိတံအတိတ်တူဗုဒ္ဓသာသနာစိတံအတိတ်တူ
ဗုဒ္ဓသာသနာစည်းရန်တိတ္တုသာဓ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 ု